And then all like on me, my body look three like that. Okay, dice. Taruh di mana Singapura, the balas ibu dice. Jadi ru makau, dah sah muri juan. You know Singapore heavy, equatorial, oh apa, no? Okay. Weather le, equatorial. Okay, dice. Isro, equator ya piat gu piat darah isro. Ah, dia cakap ni unia le, Australia le, equatorial, oni piat cene the luwe, segong piat tau ni. Ini no the lu mumi ya. Okay, dice. Segong. Okay. Yeah, we start our lesson today. We have to talk about a lot in change management. Okay. Change management has got so many theories and, you know, models. You know, it has the most, I think. It is the most important thing in business. I mean, in business, every aspect is important. Akonwa important na iba ba. Lu kana go say by ne. To do the bomb yo ba ba. Lu ma le ba say by ga yeji le so akonwa no vital ba. Akonwa important de iba. Dilo ba in business management ko no. Management ma ro everything every all aspects is important. Yeah, my business maga, the management maga, how be change management le important ba. So organizations to change according to yeah, so many reasons, but according to effects of everything, no? Okay, now we have to talk about this one, no? We are going to talk about change yet. Yeah, Pongzani, but not change yet, Pongzani, Pyome. You know, could you please read this one, this slide? Okay, teacher. Salient features of five types of change: pre-text, focused, transition. Sorry. Salient features of five types of change. Taylorism, Frederick W. Taylor. Usually avoided and small adjustments are made, results in lower organizational performance. Okay, so in this slide, there are five types of changes, which are important. Salient features. Important features. Features are say by Nippon, no? Okay. Number one, Taylorism. Why it is Taylorism? Why it is called Taylorism? Because it is produced, or it is stated, or it is started, or it is, you know, brought up by Frederick W. Taylor. So here is when I said a few seconds ago, or no, they always omit only using initial middle name. So for instance, my name is La Nyam Mo. H-L-E-L-A-M-Y-A-D. H-L-E-A is okay, first name. M-Y-A-D is got, you know, problem. Being as middle name. And then Mon is okay, last name. Okay, only middle one is trouble. Because they omit. So they don't say La M. La M. Mon. Medical gun ma.
လာမုံမဲရေတော့ဆီအောင်မခွဲဒေါက်တာဆီအောင်မတွေကချို့တယ်လာမုံလာမုံခေါ်ကိုယ်နာမည်လက်မျက်မှောင်နေလာမုံဖြစ်သွားရောအပြဿနာတက်ရောဘာလို့ဆို we have our naming system is much different from other countries le other people's law they use only first name and they omit just using initials and then they use last name is family names so their parents their grandfather their father's name their father's last name so they don't use you know so they use only first name so it is you know problem with us because our names are all of our name is our own we don't have middle name or we don't have surname right so yes yeah it's really trouble in you know abroad and you may know that okay so usually avoid it เนาะအများတန်းကတော့ဒါကိုရှောင်လေးရှိတယ်တဲ့ change ကိုသူကရှောင်တယ် and small adjustments are made သူတို့ကမပြောင်းလဲကျင်တော့သူတို့ကနည်းနည်းလေးပဲသူတို့က adjust လုပ်တယ်ဒီနားလေးကိုဒါလေးကိုနည်းနည်းလေးပြောင်းလိုက်ရင်ရတာပါပဲအကုန်လုံးပြောင်းစရာမလိုဘူးပေါ့နည်းနည်းလေးပဲ adjust လုပ်တယ်အပေးလာတဲ့အခြေအနေရင်ဆိုင်ရတဲ့အခက်အခဲနဲ့ according to the problems for not according to the difficulties they face with no they just adjust no ဦးနည်းပြုံမယ် adjust လုပ်ပြုံမယ်သိတယ်မလားအဲ့ဒါလေးနဲ့လိုက်လုံးညီထွေတဲ့နည်းနည်းလေးအပြောင်းလဲတွေပဲလုပ်လို့ရှိလုံးထားရှိတယ်ဘာလို့လုံးဝပြောင်းလာရို့တို့ရှောင်ကျင်လို့ရှောင်နေ results in lower organizational performance တဲ့အဲ့လိုနည်းနည်းလေးပဲပေးလာတဲ့အခြေအနေပေါ်မှာမကြည့်ဘူးကတို့ကနည်းနည်းလေးပဲပြောင်းနေလုံးဝမပြောင်းနိုင်ခြင်းဘူးဆိုတော့အဲ့ဒါက result က organizational တစ်ခုလုံးကြီးအဖွဲ့အစည်းတစ်ခုလုံးကြီးအပြောင်းလဲလုပ်ဖို့ကြတော့တိတ်ပြီးတော့အဆင့်ဟိုပါပေါ့နော် and name သွားတော့အဆင့်နေတယ်ဆိုတာတိတ်ပြီးတော့ချို့တိုးတက်မလာဘူးပေါ့နော် result တိတ်မကောင်းဆိုတော့ကိုယ့်ရဲ့ performance ပေါ့ဒီ organization ရဲ့ performance တွေကဟိုနည်းနည်းအစ်စ်မြင့်မြင့်ချို့တိုးတက်ရမယ်ဆိုမတက်တော့ဘူးပေါ့သူကနည်းနည်းလေးပဲပြောင်းတာ哦နော်ဒီသဘောကိုပြောတာနည်းနည်းလေးပဲအများကြီးတော့မပြောင်းကြည့်ဘူးနည်းနည်းလေးပဲအချိန်နေတစ်ခုကြုံတွေ့တယ်ဒါလေးကိုဒီလိုလေး adjust လုပ်လိုက်ရပါတယ်လေးဆိုပြီးတော့အများကြီးကြည့်ချိန်မပြောင်းလိုက်တော့အာဒါကို company ရဲ့နော်လှုပ်ဆောင်တက်တည်းဟာအရှိကိုထိုးတက်သွားပါနဲ့နည်းနည်းနေသွားတာပေါ့နော်ဘာလို့အခြေအနေကတောင်းဆိုနေတာကအကြီးကျယ်ပြောင်းအောင်နော်ဈေးကွက်အနေထားရောအပြင်ကအခြေအနေရက်ရက်ကြောင်ဒါပေမဲ့ကိုကမလိုက်မပြောင်းနိုင်ဘူးအဲ့ခါကျတော့ကိုယ့်ရဲ့ performance ကကျသွားတယ်လို့ပြောတာနော်အဲ့တော့ number 1 number 2 can you read number 2 yes a developmental transition focuses on employee development use or TQM improving communication and expansion of services achieving continuous improvement in service quality and team building measures TQM to the quality management yes teacher okay so number 2 no toma 5 change ma hala number 2 type ka ba le so developmental transition တိုးတက်ရတိုးတက်ကြောင်းတိုးတက်ဖို့အတွက်အတွင်ကူးပြောင်းခြင်း focuses on employee development သူကဘယ်ဒီ developmental transition ကြတော့တိုးတက်ဖို့အတွက်ပြောင်းကူးပြောင်းခြင်းဟာတဲ့ဘယ်မှာမှု focus ထားလဲဆိုတော့အဓိကထားလဲဆိုတော့ဝန်ထမ်းတွေရဲ့တိုးတက်ဖွံ့ဖြိုးမှုကိုအဓိကထားတယ်ဘယ်လိုလဲ use of TQM TQM ငါအမှအောက်မှာရေးထားပေးတယ်မသိမှာဆိုလို့TQM means total quality management အရေးအလုံးကအဖက်ဖက်ကအရေးအသွေးကိုစီမံခြင်းဆိုတော့အဖက်ဖက်ကနော်အရေးအသွေးတိုးတက်အောင်အသုံးပြုကြမ်းတဲ့ TQM ကိုနော်အဖက်ဖက်ကအရေးအသွေးတိုးတက်အောင်ပြုလုပ်တဲ့နည်းလမ်းကိုသုံးခြင်းအဖြစ်လူဝန်ထမ်းတွေရဲ့ဖွံ့ဖြိုးတက်တက်မှုကိုအဓိကထားတယ်ဘယ်လိုလုပ်လဲ improving communicationနောက်ဆက်သွယ်ရေးတွေတိုးတက်အောင်ခင်မီအောင် and expansion ချက်ထွင်ခြင်း of services နော် service တွေကိုဟိုနေ့ချက်ထွင်နေနောက်ပြီးတော့ achieving ရရှိအောင်မြင်အောင်ဘာတွေအောင်မြင်ရရှိအောင်လို့လဲ continuous improvement in service quality သူတို့ပေးနေတဲ့ service တွေရဲ့အရေးအသွေးတ
တိုးတက်အောင်မပြတ်နော်အစီအစဉ်မပြတ်စ조사ပြီးတော့ service တွေကိုထည့်တွင်ပြီးတော့စက်သွေးလမ်းကြောင်းနဲ့တိုးတက်အောင်လုပ်ပြီးတော့ and team building measures တဲ့နော် team building measures ဆိုသူဒီ employees တွေဖွံ့ဖြိုးတက်တက်အောင်အဖွဲ့လိုက်နဲ့လဲနော်တိဆောက်ပြီးတော့ measure ဆိုအတိုင်းတာတစ်ခုပေါ့နော်အဲ့ဒီအဖွဲ့လိုက်အသေးဖွဲ့နဲ့လှုပ်လှုပ်စေချင်အဖြစ်အဲ့ဒီအတိုင်းတာလေအဖွဲ့လိုက်ရဲ့အတိုင်းတာနဲ့နော်အားလုံးကို service အရေးအသွေးတွေကောင်းအောင်နော်စင်စက်မပြတ်ကြိုးရရှိအောင်ကြိုးပမ်းပြီးပြီးတော့နောက်ပြီးတော့ service တွေကိုလည်းချက်ထွင်းနေအော်တူတူတူတစ်ခုတည်းတစ်ခုတိုးပြီးတော့ဆိုတော့ hotel တွေမှာဆိုရင်နော်ဘာ service ပေးလဲဆိုတော့ဟုတ်ပြီ wait လာတဲ့တဲ့လူတွေကို wake up call ခေါ်ပေးတယ်နော်ဒါ service ကအပေါ်ဆောင်လုပ်ပေးတာနောက်ကလေးကွင်းစင်းမယ်အာဒါမဲ့မန်လေးလေးဘာလဲလေးကွင်းစင်းဖို့ကညမှာစင်းရမယ်ဟိုတယ်ကမနမွန်ဟိုနေ 11 10 လို့မှာထွက်ခိုင်းနေဒါပေမဲ့သူကထွက်ပြီးတော့အပြင်မှာအချိန်ကလည်းပုံနေတော့ဒီမြို့ထဲမှာရှောက်လဲခြင်းနေဒါပေမဲ့ဒီ package ကြီးကအကြီးကြီးဖြစ်နေတော့သူတို့ကဘယ်တော့သွားထားမှန်းမသိတော့ဟိုတယ်တွေကအပေါ်ဝင်ဆောင်မှုပေးတဲ့အနေနဲ့ထားခဲ့ဟိုတယ်မှာပဲထားခဲ့ဒီကွင်းစင်ကနေမှာပြန်လာယူဆိုပြီးဒါမျိုးဝင်ဆောင်မှုတွေပေးတာအဲ့ဒါ expansion of services ပဲလေဒါကဟိုတယ်တဲတဲ့ထဲမှာဒီဟာတွေကမပါဘူးလေနော်ဟို request တွေတာပါမယ်နော် room service ရှိမယ်နော်ဒါမျိုးတွေပဲရှိမယ်အဲ့လိုမျိုး luggage တွေကိုဖုန်းလုံထားပေးတာမျိုးတွေပါလေမရှိဘူးနော်တချို့တွေဆို taxi ခေါ်ပေးတယ်မမမဆို taxi ခေါ်ပေးတယ်ဟုတ်တယ်မလားအဲ့ဒါမျိုးရှိတယ်နော်အဒီနေငါကြတက်ပြီဒီမှာကြတော့တက္ကစီတော့ခေါ်မပေးဘူးတချို့တွေတော့ရှိကောင်းရှိပဲတချို့ကြောင့်မခေါ်ပေးတာရှိတာပေါ့နော်ကိုပါကိုစီစီကတော့အချို့အခုအများပြင်ကတော့တချို့ဟိုတယ်တွေလောက်တာကြတော့အာ shuttle bus တွေပေါ့သူတို့ဟိုတယ်အနေကို shuttle bus တွေထားပေးတယ်ဒါဟိုတယ်ကြီးတွေပေါ့တချို့ဟိုတယ်အလတ်စားလေး4 star လောက်ကြတော့အဲဟိုတယ်တွေကိုပတ်ခေါ်တယ် shuttle service တွေကိုသုံးလို့ကိုပါကိုဝင်ရနေပြီးတော့ကြည့်တယ်ဟိုဘုန်းဘောအာလာတဲ့ဧည့်သည်တွေကနေပြီးဂက်စ်တွေကိုလည်းကိုပါကိုစီစဉ်ရတာလည်းရှိတယ်เนาะအဲ့လိုမျိုးအပေါ်ဝင်ဆောင်မှုတွေပေးနိုင်အောင် service တွေချက်တွင်နေနောက်ပြီးတော့ communication တွေကိုပို့ပြီး improve ပြအောင်လုပ်တယ် communication တွေ improve လုပ်တယ်ဆိုတော့ဘယ်လိုလုပ်လဲဆိုတော့အလုပ်သမားတွေကြားထဲမှာအလုပ်သမားတွေအဖွံ့ဖြိုးတိုးတက်ဖို့အရေးအတွေးတွေတက်ဖို့ communication ပို့ကောင်းဘယ်လိုလုပ်လဲဆိုတော့ job on job training ပေါ့နော်အဲ့လိုတဲမှာအစ training တွေပေးတယ်နောက်တူနဲ့တူအဖွဲ့လိုက်အသိလိုက် team work ဖြစ်ပေါ့နော်အတူတူပေါင်းပြီးတော့အလုပ်လုပ်နိုင်အောင်အရင်သွေးတွေတက်လာအောင်သူတို့ကသင်တန်းတွေပေးတယ်နော်တယောက်တည်းအလုပ်လုပ်နေအချင်းချင်း why we need to keep timing ကူညီပြီးတော့အလုပ်လုပ်တက်အောင် team work တွေလုပ်နိုင်အောင် training တွေပေးတယ်အဲ့လိုနီးအားဖြင့်သူတို့က transition deployment တိုးတက်အောင်အခုပြောင်းလုပ်တဲ့အမျိုးကိုtran development transition လို့ခေါ်တယ်เนาะသူက organization တစ်ခုလုံးပြောင်းပြစ်တာမျိုးတော့မဟုတ်ဘူးဒါပေမဲ့သူကဒီအလုပ်သမားတွေရဲ့အရင်ချင်းเนาะအလုပ်သမားတွေ staff တွေဝန်ထမ်းတွေရဲ့เนาะအရင်သွေးတိုးတက်လာအောင်အလုပ်သမားတွေအရင်သွေးတက်လို့ရှိရင်ဒါကိုယ့်ရဲ့ service เนาะကိုယ့်ရဲ့ business ကိုယ့်ရဲ့ organization performance ကတက်လာတာပဲလို့ယူဆတယ်အယူဆပုံမှာမူတည်ပြီးတော့သူကလောက်တာပေါ့เนาะအဲကြောင့်မို့ total quality management ကိုပြောတာเนาะ total quality management ကเนาะကိုထုတ်တဲ့ပစ္စည်းတစ်ခုအရေးအသွေးကောင်းပုံတွေမဟုတ်ဘူး total ဆိုတာကဒီ organization တစ်ခုလုံး company တစ်ခုလုံးရဲ့အရေးအသွေး total ကောင်းမအောင်စီမံခန့်ခွဲတာကိုပြောတာဟုတ်တယ်เนาะအဲစီမံခန့်ခွဲအသုံးပြုပြီးတော့ deployment transition ကိုယူတယ် focus ကတော့ employees ရဲ့ deployment ပေါ့ employees တွေရဲ့တို့တက်လာတို့ရေးတွေတက်လာတာ ਨੇ အမြဒီကိုယ့်ရဲ့ company ဒီတို့ပေးတဲ့ဝန်ဆောင်မှုတွေကတက်လာမယ်တက်လာရင်ကိုယ့်ရဲ့ထုတ်ကုန်တွေကကိုယ့်ရဲ့ပေးတဲ့ဒီ products တွေ or services တွေအရေးတွေတက်မယ်အဲ့ဒါဆိုရင် organization ရဲ့ performance ကတက်မယ်လို့တို့ကအဲ့ဒီယူဆပုံမှာမူတည်ပြီးတော့လုပ်တယ်အဲ့ focus လုပ်တယ်အဲ့ဒါကို development and transition လို့ခေါ်တယ်ဖြစ်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ရှင်အပရမတ်ခုကတော့နည်းနည်းလေးပဲအခြေအနေရပေါ့နော်နည်းနည်းလေးပဲအဲ့တော့
no to ho to to di to to le be tu adjust lou de a chain ni pe la de a chain ni mo ma ne tit yo de ho na le piang lai de di na le piang lai de a lo no a da be lou de organization to khu long mo piang a mo lou hu dutiya to khu ja lo le organization to khu long piang na myo system ni piang na mo hou phe ne tu ga employee de bo ma focus lou pi lo products de services de a ye de twa tu a lou de no da dutiya de che no that slides.The text focus transition focus on new technique. Focuses on new techniques and new procedures. Techniques and new procedures. New products and services and.Products and services and is also based on constant organizations. Reorganization. Yes. Okay. Number three slides, man. Number three tasks. Number three change. Three type. Number that type of change. Task focused transition. Task was a suraka, not long ambo, not long an. Okay. Focus looked hard, who beyond gene. Long an business go moody yet transition. And I bet my focus look less on new techniques. No? Technique at the day, tome, new procedure, Mila at the day, tome, not bro, look bong, long me, says it all at the dome.New products, hello, Javi, products and services at the Devo, Handime, and is also based on constant reorganizations. Organization go, the chain, no, to a pian, we don't. So, products at the day, services at the day, ya, I'll look. Nilang at the day, Lobong at the day, eh, to a pian, pian, dollars, or the longer sound out, focus of the transition.Second one, employees, yeah, a year ago, don't need the quality, yeah, or products, and services quality, total, yeah, down there, look there. It's who jar up that one jar up that type of change jar up is related to task, related to how techniques and procedure, how they produce these products and services.But I don't know, any man, then they quit out, no? But I'm old, or need the cougar. But I'm not sure at the cougar. Employees day. When Nandy yet, yet they don't get out. What? When Nandy yet, communication, eh? Now communication skills, they go on train bed, eh? Hello, you win any yet, yet they go on to me and do set the bamboo block. Need night time, maybe your teamwork, they look on to us. Only in a training, they're not saying baby dog. Throw ye do it, tell lie, eh?Products and services that you did that day, so down focus of Dima Charo. When down go, time of your boo. No, employees go, focus, Mlavu, throw focus of Daga, Nila today, new techniques day, new procedure in there. No, products at today, services at today, D29R. No, a mere mapia loo. No, Ero, Era, new Charo, D service Charo, Bane, do less to rock. Who are both? A Southern go today.I believe calmly. Well, but KFC don't McDonald's so pure am lampy, no? KFC don't McDonald's so in, but, oh, products lady, oh, the Bobby Jabal, it's what twit, tongue, you know, like a lady, diamond, ha, lady, a yoke lady, let's on, wait, I do, no? Oh, now, mean you lady, I think, pandy, I do, no? The right, and I'm really, look, daddy, she the phone, no? And all.The number of operation line maro damyo re let we are techniques de procedure re go atit de phan di bi lo no ho ma lo so di procedure go di set de procedure re go kaung kaung tong la nai ma phong la ni procedures de go procedure re go chong nai nai yo shin so ma lo prathama procedure ga asin.Now, there are 10 steps of procedures in production lines. Now, this is the go to the camera. Or say,
ตั้วมั้ยဆိုရင် procedure လေးကို cut out လုပ်လိုက်နိုင်ဆိုတော့နှစ်ခုသုံးခုလောက်ကိုအဆင့်ကြော်သွားလိုက်နိုင်လို့ရှိရင်အချိန်ကိုဘယ်လောက်တတ်တာသွားမလဲအဲ့လိုအတွက် procedure เนาะနောက်တော့ techniques လည်းဒီလိုပဲเนาะအဲခေါက်ဆွဲတုပ်ပဲထုတ်ထုတ်เนาะကိုရီးယားနေဒီခေါက်ဆွဲတုပ်ထုတ်တာမျိုးတွေဘာတွေမှာပေါ့เนาะဒီ techniques ကို အချိန်ကုန်သက်တာမယ် products ကို produce တွေကို ကျော်နိုင်တဲ့မြတ်ရော့အချိန်ကိုတိုးနိုင်တဲ့မြတ်တိုးအောင်လုပ်နိုင်လို့ရှိရင်အဲ့လိုတုံးနိုင်တဲ့နီးလန်းတွေကိုရှာလိုက်ခြင်းအဖြစ်အချိန်တိုးသွားရင်ဒီ employees တွေပေးရတဲ့ဒီအချိန်နဲ့ပေးရတဲ့နော်ဟိုနေ့နေ investment နေဒါတက်တာမယ်နော်ပတ်စံအကုန်ဟိုပေးရမယ်ဝန်ထမ်းတွေပေးရမယ်လာစားပေးရမယ် nine နဲ့ပေးရတယ်အဲ့ဒါတက်တာမယ်အချိန်မိုးစင်းစရာမလိုဘူးနောက်တစ်ချက်က techniques နဲ့ procedure တိုးတက်ကောင်းမွန်လာတာနဲ့အမျှ ဒီကုန်ပစ္စည်းကိုထုတ်တဲ့အခါမှာပို့ပြီးတော့လွယ်ကူလင်းမြန်လန်ဘယ်လိုပြောမလဲလွယ်ကူလင်းမြန်လာပြီးတော့ဟုတ်တယ်မလားအားလုံးကိုဒီအချိန်တိုးတိုးနဲ့အချိန်ကုန်အချိန်တိုးလေးအမျက်ပို့ထွက်လေးပေါ့အဲ့ဒီသဘောပေါ့အဲ့တော့ techniques တွေကိုအချိန်တိုးတိုးနဲ့များများထွက်နိုင်အောင်သူတို့ကမြန်ဟိုနေနီလန်းကောင်းနေရှာကြတယ်ဥပမာ operation for instance Toyota Toyota က corporation now Toyota are famous but like a bit Toyota Toyota ga ma to famous phit le so lu dai ma ti bo no Toyota ma ga wa wa shi de no JIT lo kho de no a short form operation management ma famous be JIT not just in time Toyota is famous for JIT why because they don't stock they don't keep the stocks They don't keep these no spare parts. These are what iron core, or steel down. That top of the look at that. No, why are you so busy? Because they don't go there. All of them stop. No, find boom, boom. You have to do no. Just in time. Throw below low level. Throw a order. Yama. Obi Thailand. I need bro. Singapore. I'm like them. Korea. I Sydney. I'm like Australia. I Singapore. I'm like Aroma. အဲ့တော့မှ stock ကိုသူတို့ကစုတော့တာအဲ့တော့မှ suppliers တွေကိုဘလောက်ပို့ စကီးချောင်းဘယ်နှထောင်းလိုတယ်နောက်ဝါကျိုးဘယ်နှခွေလိုတယ်မှန်ကဘလို့လိုတယ်အဲ့အဲ့တော့မှ sale ကဘယ်နှလိုအဲ့အဲ့တော့မှသူတို့ကမှားတာအဲ့တော့မှ ပစ္စည်းစုပြီးတော့ခရမ်းချက်ချင်းတက်အဲ့လိုလုပ်တာအဲ့ဒီတော့အဲ့လိုလုပ်ချင်းအားဖြင့်ဘာတွေတက်တာလဲဆိုတော့နော်ဟိုက cost cutting နော် cost effective and cost efficiency ဖြစ်သွားတယ်ဘာလို့လဲဆိုတော့ဒီ stocks တွေကိုเนาะတိန်းငယ်ထားတဲ့ကောင်အဆင့်900ထထောင်စားဒီထုတ်ရမယ်တာမနီဒီစတီးချောင်းနေဟုတ်လားဒီပစ္စည်းတွေမှန်နေကိုတိန်းထားဖို့ကနင်းတော့ကားဧရိယာကျဲတာမဟုတ်ဘူးလေဟုတ်တယ်မလားဒီထားမယ် storage အဲ့ storage ကဟာတယ်နေနဲ့နေထွက်နဲ့ပတ်စံပေးရဟုတ်တယ်မလား Japan Japan is so land is so precious. How do No, เล่นอีโซเพรเชียสเข้าใจมั้ยล่ะเนาะโอเคเตเตเลยဆိုတော့ဒါကလေးကျင်းကျင်းเตเตเลยတွေမှာရာသူတို့ကလေးစိုးသေးတယ်ညရမုန်တိုင်းနေရှိတယ်အထူးသဖြင့် earthquakes frequent earthquakes ကရှိတယ်အဲ့တော့သူတို့ပစ္စည်းတွေစောင့်အောင်လို့အကြီးအကျယ်ကြီးတွေသူကစောင့်မထားနိုင်ဘူးကြာကြီးရဲ့အဲ့တော့ဒီ storage ကိုထားဖို့တိတ်ကြတနာတက်တယ်အဲ့တော့ เออตรวจจัดสินไดเมตรตรวจเอาลึกเดสต็อกซิโอไปแล้วลงเลยโลชิงสตอเรจฟีสเดตเดฮล่ะประสันโปกงมั้ยเออ3งานนี้มาโหออเดอร์ละมาหอบีกาตะถ่องเนี่ยถ่มมั้ยอสิ่งเนี่ยถ่องเนี่ยถ่มมั้ยไอ้ถ่องเนี่ยด้วยป้องปิ้มมั้ยโลอัดเดกงจั้นปิซซี้ริโอซัพพลายเออร์ริเสียบลาๆๆๆๆด้วยเช็คบิเช็คมาบลาๆๆๆเนี่ยลาเกตะละด้วยตะละด้วยถ่มมั้ยเออ How many minutes do you think to produce a Toyota car? One car, how many minutes? Ne thok le. Alo me de. Ah, manya la bo le tanai ro. Is a 9 minute do. Manya la bo. Ti la. Alo. What do you think? How many minutes do you think? ดีอยู่ดิเจ้มาบ่มาหนอล่ะ
ไอ้รอม้าโมมันเป็ดเกยฮล่ะไอ้รอ at that time บ่เนาะ around 2008 2009 2010 around that time 7 minutes 7 minutes okay อะคู่ส่วนเองเนาะ AI ก็ปาลาบิสรอ7 minutes ออกจาได้ล่ะไม่ติ9 minutes ออกขึ้นนี่เนาะ robot ตัวนี้เนี่ยปู3နိုင်นี่เนาะ you know robot ตัวนี้ดิเราจริงๆไม่3နိုင်จะต้องมาตัวเซตนี้เนี่ยไปถอดตาเว้ยเนาะเซตนี้เนี่ยตัดตาเว้ย spell ดิ all pass ตัวตัว assemble ลงได้ป่ะเนาะออฟฟิศเนี่ย assemble ลงได้คําบาย the help of robots นี่ robots เนี่ยถอดตาเว้ยดาใบแม้อคุจ้ะเรา technology is so quick so fast in the pace of technology you can do anything ဖြစ်သွားပြီပေါ့เนาะအဲ့တော့ AI နေပါပါလာတော့ AI နေရဲ့ design ထုတ်တယ်မှာ AI နေနဲ့ထုတ်ခိုင်းရင်ထုတ်ခိုင်းနေလောက်ပြီသိတယ်မလားဆိုတော့ okay เนาะအဲ့ခါစားတော့less than 7 minutes လို့ I expect လေအော် teacher အဲ့လိုထင်နေအဲ့တော့အဲ့ဒါပဲ new techniques တွေ new procedure တွေတက်နိုင်တယ်မြတ်เนาะအဲ့ techniques တွေအစလိုကျွန်တော်တော့ technology နဲ့ဒီ machines တွေပေါ့ not techniques တွေညာမှာ procedure နဲ့techniques တွေတုံးတဲ့နေရာမှာ machines တွေနဲ့ technology နဲ့ AI လို့ခေါ်တဲ့ robots တွေရဲ့ design ထုတ်နိုင်တဲ့ဒါမျိုးတွေနဲ့เนาะအကူအညီနဲ့ तू อ่ะအဲ့ဒါနဲ့ပြောင်းနေအပြောင်းလဲတစ်ချိန်လုံးပြောင်းနေတာတစ်ချိန်လုံး तू อ่ะ technique အစ်စ်တွေ twin ပြီးတော့ဒီအချိန်နည်းနည်းအချိန်တုံးတုံးချင်းမှာ product ကိုများများထုတ်မယ်အမြတ်များများကြအောင်လုပ်တာအချိန်ကြာလေ product တစ်ခုကိုကြာကြာထုတ်လေကြာကြာနာလေပဲလေဟုတ်ကဲ့ဟုတ်ကဲ့အနည်းဆုံးတွေ့ကြည့်မီးဖို့ပေးရမှာလေမီးဖို့ electricity ကလာမရဘူးเนาะဟုတ်ကဲ့ဟုတ်ကဲ့မီးဖို့ရေဖို့အဆောက်အုံကြီးအဆောက်အုံကြီး factory တစ်ခုလုံး run နေရတဲ့เนาะဟိုဒီပေးရတဲ့เนาะတချို့ရေဆိုငှားရတဲ့အနည်း60ငှားထားတာတို့ဟာမြေကွက်ကြီးလက်ကွက်တွေကိုเนาะဟိုတောင်းငှားရတာအစိုးရကြီးကငှားရတာတို့ဟုတ်ကဲ့ကငါတော့နှစ်တွေအများကြီးငါတာနဲတဲ့ပတ်စံနေမဟုတ်ဘူးတချို့ကနှစ်တွေမချီတောင်မှအာတော်တော်အငါရတဲ့တင်းတင်းကုန်ကြစိတ်ကနဲတာမဟုတ်ဘူးเนาะအဲ့တော့ the shorter the time the more profit they can make ပေါ့เนาะ the less on the cost as on the operation cost ပေါ့เนาะ operation okay. cost ကိုကတ်လုပ်လိုက်လို့ရတာပေါ့เนาะအဲ့လိုနေရာဖြင့်သူတို့ကအချိန်လုံးပြောင်းနေတယ်။အဲ့အပြောင်းနေရှိတယ်။နော်ဒါက number 3နားလည်မယ်နော်။ဟုတ်ကဲ့ဒီစဲနားလည်ပါခင်ဗျာ။အဲ့တော့ number 4 And number 4 Christmas transition through effective communication and development of press or state the change can be implemented smoothly with the willingness of the followers associated with it this time charismatic transitions charismatic ဆိုတာကအဲ charismatic ဖြစ်တယ်ဆိုတာကဘယ်လိုပြောမလဲအဲနိုင်ရညီထွေတာပေါ့နော်သူကအာတက်တယောအာတက်တယောပေါ့အဲ့တော့အာတက်တယောပျော့ပျော့ရှင်ရှင်လေးနဲ့အကူပြောင်းနေပေါ့အလုပ်ခုပြောင်းလဲ through effective communication ထိရောက်တဲ့ဆက်သွယ်ခြင်းနောက်ဆက်သွယ်ရေးတွေနဲ့ and the development of trust of faith ယုံကြည်မှုကိုတည်ဆောက်တယ်เนาะဘယ်လိုမျိုးလဲ the change can be implemented smoothly with the willingness of the followers associated with it အဲ့တော့ဒီမှာကပြောချင်တာကเนาะ organization မှာ strategy makers တွေเนาะ strategist တွေเนาะ strategy agents တွေCEO တို့ CMO တို့ဟလာstrategy officer တွေအနေချလိုက်တဲ့ငါတို့တော့ပြောင်းမှဖြစ်မယ်ဆိုရင်နောက်ကအောက်က subordinates တွေလက်အောက်ငယ်သားတွေ staff တွေဟာเนาะသူတို့ကဝန်တာအလဲအတက်တယောပူပေါင်းပါဝင်ရင်ချောချောရှိရှိပြောင်းလို့လွယ်တယ်เนาะအဲ့ဒါဆိုရင်ပို့ပြီးတော့ထိထိရောက်ရောက်မြန်မြန်ဆန်ဆန်နဲ့လောလောကူအတင်ကူပြောင်းခြင်းကိုလုပ်လို့ရမယ်အဲ့လိုလုပ်လို့ရဖို့အတွက်ကိုပြောင်းလဲမယ်ကိုပြောင်းမယ်အခုပြောင်းပုံမှာဝန်တန်းတွေကယုံကြည်မှု trust of faith เนาะယုံကြည်ခြင်းနဲ့เนาะ faith ကတော့ faith ကလည်း trust ကလည်းယုံကြည်တာပဲ faith ကလည်းယုံကြည်တာပဲဒါပေမဲ့ယုံကြည်ခြင်းယုံကြည်တာခြင်းအတိတ်ပဲခြင်းမဟုတ်ဘူး trust ကယူတူးတဲ့ကိုကိုကယုံကြည်တယ် faith ကကိုးကွယ်တာပါတယ်เ
Okay, okay. Yongji jin ne ko kwe jin bo, no faith ka. No ba da dia de ku ma. No? Faith chi de. What is your faith? So in the I'm a Buddhist bo, no nga ga ba wo yongji ye so lo. No Buddha ye aso ma wo yongji de. No? Okay. I trust you. Na min wo yongji de. No? We trust in God. Lo le pyo da chi de. Phya wo yong ne. Da ba me yongji da ne ko kwe da ne ma tu de bu. No, where did it? At all. At all. Young medical transition change. Love them, so you go ahead. Follow our state. He changed them a farmer. He is doing two young men a farmer to live. Go up. Gong communicate the work. Gong gong. Copy army. Ship yame. Meeting the seminar. No, do something in discussion. The decision making. We be fine night on. No, go beyond me, go beyond me, beyond label, my throat, yogi, be long on. Throw up. Swiss on night, and she up. Hello, you. Swiss on low. Hala, on you, she. No, pala me follow us, the goop young, my pala me follow us, the yogi woo, ya like done at the end of the day. Ya shall shoot you, eh? I don't goop young, yammy. Ella got prismatic transitions. No. Okay. A charismatic transition so that you have delays or for instance in US for no US ma Obama ro let it for Obama jara the car is tamara ma pick in he became popular for no popular yan pick de and also one of charismatic leaders lo pyo de no let it de charismatic ka bama lo pyo yin bilo pyo mle yongji dai de no Why? Because people trust in him. No? People like him. He has got good communication with his followers, no? Tu dai tu di da ria, tu wo yong ne, tu wo trusted de, tu ne, tu a ki tu di da ri ne, effective communication ti song nai ne, no? Ai ga myo go charismatic transitions lo kho. Ya me, no? Okay, tse ya ba khmyar. Ba ma bi ma ji ba la daw su bo, no? Ba ma bi ma ja ro daw su bo. Okay, tse. Ya dong wa, no? Ho de ma la. Okay, teacher. Okay, number five. Okay, teacher. Turn around, but breaking in nature using authority or even coercion at times. Sometimes it may involve considerable agony or pain as well. Never fight at all. Never fight types of change. Turn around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 . Upside down. Okay. Turn around. But breaking in nature. The mawa you to put on. Quiet for that. Hello, young man. That is using authority. Am I on a domi? Look by me. Don't it? The mama or even go action at. And I like go action like Jana na belly. Jana na maybe a bono. Even okay. If you can okay. At time. No, hello, young lady. Check me ma. The car is on a domi. The car is doing. Danger bo. Go action like danger bo. The car is danger. I think I'm trying to get it. Okay. Sometimes it may involve considerable agony or pain as well. So, no, the child can't lay down. The car, did it, dada, considerable, very net to it. No, considerable, a tiny up, yap yard it. No, yap that agony. I got these are not all kinds of art, no? Payma, yo, payma, Matimisambo, I got these are Matimisam Kazara. Agony or pain, paying a nudging, not it, no? Agonies or Matimisam Kara. Through
ာဘိုင်းဖို့စ်နဲ့အတင်းချပြောင်းခိုင်းတဲ့အခါမျိုးကြရင်တခါတလေမှာတဲ့တော်တော်ခံစားရတဲ့เนาะနာကျင်ခြင်းနေလဲဖြစ်တယ်တဲ့ဆိုလိုချင်တာကအာနာပါဝါတုံးပြီးတော့အတင်းပြောင်းခိုင်းတာပေါ့လေเนาะဟုတ်ကဲ့ဟိုစင်ကာပူမှာတော့ရှိမှာပေါ့เนาะခဏခဏအာအိုဗာတိုင်းပေးနေရတဲ့ညနေမပေးတာမျိုးတို့เนาะဟုတ်ကဲ့ဟိုတိုးပစ်တာမျိုးတို့เนาะအဲအဲ့လိုလာစားမတိုးဘူးအလုပ်ချိန်တိုးသွားတာမျိုးအဲ့ဒါအတင်းကျပ်ပြောင်းတာပဲเนาะ they have no choice เนาะဒီ employment မှာအာ choice လည်းမရှိဘူးရွေးချယ်စရာเนาะဒီလောက်ကိုထွက်မလားမကျေနပ်ရင်လောက်ထွက်မလားဘာမှနိုင်ဘူးเนาะအဲ့အဲ့ဒါမျိုးအကြောင်းလဲကြတော့ခံစားရတယ်အကြီးကျယ်ဟုတ်လားအဲ့ by force နဲ့ပြောင်းတာအဲ့တော့ခါတဲ့လောဝကြီးကိုပြောင်းသွားတာတဲ့အဲ့ဒါ turn around အော်နားလည်မယ်နော်ပထမဟုတ်ကဲ့ဒီစေအဲတေးတေးလေးတွေပဲပြောင်းနေအဲဒါလေးကိုဟိုဟာလေးနည်းနည်းရှုပ်ပြောင်းလိုက်မယ်ဒါလေးနည်းနည်းပြောင်းလိုက်မယ်အဲဒီပစ္စည်းလေးကိုဒါလေးနည်းနည်းလေးပြောင်းထုတ်လိုက်ငါတို့အမြက်ပိုရမယ်ပါညာနဲ့ဟိုလိုလုပ်ဒီလိုလုပ်နေနည်းနည်းလေးပဲပြောင်းတော့ owner company ရဲ့ performance organization ရဲ့ performance ကို organizing ရဲ့ performance ကနှိမ့်ချသွားတယ်တဲ့မအောင်မတိုးတက်ဘူးတဲ့နော်တို့တက်တဲ့တို့တက်ဘူးပေါ့ဒုတိယတစ်ခုကျတော့ employee တွေတိုးတက်ရင် product တွေ service တွေတိုးထုံနိုင်မယ်အဲ့တော့အာ quality ကိုမြင်နိုင်မယ်ဒါကြောင့်မလို့ brand ရဲ့ employee တွေကို focus ထားပြီးတော့ကြောင်းမယ် number 3ကျတော့ techniques နဲ့ procedure တွေကိုအချိန်တုံတုံနဲ့များများကုန်ပစ္စည်းထုံနိုင်အများများများရမယ်နော်အဲ့တော့တစ်ချိန်လုံးနီးလန်းကောင်းနေအစင်စက်မပြတ်တီထွင်ပြီးတော့ရှာကြံပြီးတော့ပြောင်းနေnumber 4ကြတော့အကုန်လုံးပေါင်းမယ်ပတ်သက်တဲ့ဝန်ထမ်းတွေအားလုံးဟလာဒီအပြောင်းလဲမှာပါမယ်ထိဒီအပြောင်းလဲမှာတက်ရောက်မယ်လူတိုင်းကိုအကုန်လုံးကိုဆွေးနွေးတိုင်ပင်ပြီးတော့ကောင်းကောင်းခေါ်ပြောတယ်ကောင်းကောင်းညှိနှိုင်းတိုင်ပင်တယ် decision making မှာတို့ရဲ့အကြံဉာဏ်တို့ဒါကိုကြိုက်မလားဒါကိုလက်ခံမလားမေးပြီးခေါ်ပြောတော့အားလုံးကတင်းတင်းညွတ်တဲ့ဝန်တာအဲ့လဲထောက်ခံတာ ਨੇ အသွင်ကူပြောင်းမှုတွေကချောမှုတွေအဲ့ဒါ number 4နော်အဲ့တော့ number 5ကတော့လုံးဝယူ upside down ပေါ့ turn around စီလုံးဝယူပြောင်းသွားအဲ့ဟာလာဟုတ်ကဲ့ခါရဟိုအရင်နဲ့မတူတမူအကြီးကြီးကို by force နဲ့ပြောင်းသွားတာရမယ်နော်ဟုတ်ကဲ့ဒီဆရာရပါပြီခင်ဗျအဲ့တော့ဒီ this model ကိုဒီအကို limitations of the model တဲ့ဟုတ်ကဲ့ဆရာသူကပြောရကသူက being normative and only limited aggregate evidence ya tu ka raw atwe chong ni wa mu di pi raw pyo ni de paw no and raw due to its excess of dependency on the change drivers ya no a pyaung le ko u saung ne tu de wa ma be tu ra a da a lon jun tong tha de de and that leadership style which they adopt for implementation so no leadership style ko be tu ra ဥဆောင်ထားတယ်ဥဆောင်တဲ့ဘက်ကိုပဲသူကကြည့်တယ်နောက်ပြီးတော့ organizational change instead of analyzing the organizational factors တဲ့သူက organization မှာရှိနေတဲ့တခြားသောအကြောင်းချက်တွေကိုသူကထပ်မသွင်းမစဉ်းစားပဲနဲ့เนาะဒီ change တွေပဲဟာလဲ change ကိုပြောင်းလဲတဲ့အတွင်ပူပြောင်းတဲ့အပြောင်းလဲ change ကိုဘယ်လိုသုံးရမှာလဲဆိုတာကိုပဲသူကဥတည်တယ်သူတို့ပြောင်းလဲနေတာကိုဒီလိုသုံးမယ်တယ်လို့ပြောင်းမယ်ဒါပဲတွေးတယ်ဒါပေမဲ့ဒီ organization နဲ့$10မ$10မတွေးဘူးနောက်ပြီး leadership ဘက်ကပဲတွေးတယ်တဲ့ experience တွေဘာဘာဝင်လောက်ထားတယ် normative ဆိုတော့က normal ပေါ့နော် basic normal ကြတယ်ပေါ့နော်အဲ့တော့သူကဒီ limitations of this model ပေါ့နော်အဲ့လိုပြောတယ်နော်အဲ့တော့နောက်တစ်ခုအဲ့တော့ဘာဖြစ်လို့ change ကိုလိုအပ်လဲ the need for change အဲ့ဖတ်ကြည့်မယ်Change management is a complex process and requires serious attention as well as involvement from the management and people from all levels. In order to achieve a meaningful or progressive transformation across various levels. The need for change. Why do we need to change? Why do we need to change? Okay. Change management is a complex process. ဟုတ်တယ်เนาะကြောင်းနေဆိုတာအင်မတန်ခက်တာဒါအခုစာအနေနဲ့လာပြောနေတာတကယ်လက်တွေမှာအင်မတန်ခက်တာเนาะဟုတ်ကဲ့ဟုတ်ကဲ့
စီမံပြောင်းလဲဖို့စီမံခန့်ခွဲရတာဆိုတာအမတန်ရှုပ်ထွေးတဲ့လုံးကြီးတွေပဲတဲ့လုံရုပ်လုံစင်နေပေါ့ complex ရှုပ်ထွေးတဲ့လုံရုပ်လုံစင်နေလုံဘာလုပ်ငန်းစင်နေလုပ်ငန်းစင်ရှုပ်ထွေးတဲ့လုပ်ငန်းစင်နေတဲ့ air requires လိုအပ်တယ် serious attention တဲသေးချာချာကြီးကို serious ဆိုတာတကယ်ကိုလေးလေးနက်နက် attention ပေးဖို့လိုအပ်တယ် as well as ဆို and involvement from on but the move body လို့လေ the management of people from all levels အစင်တိုင်းအစင်တိုင်းမှာရှိနေတဲ့လူတွေနဲ့စီမံခန့်ခွဲတဲ့ဒါဌာနနဲ့เนาะအကုန်လုံးကညီညွတ်မြတ်တော့ဖို့လိုအပ်တယ်တဲ့เนาะလေးလေးနက်နက်လဲတည်တည်ချာချာလဲစဉ်းစားပြီးတည်တည်ချာချာလဲလောက်ရမယ်နောက်ပြောပါဝင်ပတ်သက်တဲ့လူတွေနဲ့เนาะဒီ change ကိုလုပ်မဲ့လူတွေနဲ့ management ဆိုတာသိတယ်မလားအလုပ်တစ်ခုမှာ business တစ်ခုမှာဟုတ်လား managementရှိတယ်လေတအားတို့ airport မှာလည်း management team ရှိတယ်လေเนาะဟုတ်ကဲ့ရှင်ဘယ်နဲ့ဒီ airport ကြီးတခုတော့ run လုပ်နေတဲ့ management team ကနဲနော်ကြီးမဟုတ်เนาะအများကြီးပဲဟုတ်ကဲ့သူတို့เนาะ level alike အများကြီးရှိတယ်အဲ့ management team ပဲရှိသေးတာเนาะဒီအောက်ကသူတို့ပြောတာ live လုပ်ရတဲ့လူတွေကအများကြီးရောအဲ့တော့ every level all levels ကလူတွေကို all levels ကပါဝင်ပတ်သက်မှုလဲလိုတယ်နောက်ပြီးတော့လေးလေးနက်နက်အဲ့ချာအယုံဆိုင်ပြီးတော့နော်လောက်ရတယ်လိုအပ်တဲ့ချုပ်ထွေးတဲ့နီလန်းဖြစ်နေအောင်နေပေါ့နော်လုံရုံးလုံနီလန်းစင်ဖြစ်နေတယ်ပေါ့နော်နီးဖြစ်နေတယ်တဲ့အဲ့ဒီတော့ in order to achieve a meaningful or a progressive transformation across various levels တဲ့အဲ့တော့အစင်တိုင်းအစင်တိုင်းအများရှိတယ်နော် company တခုမှာလုပ်ငန်းတစ်ခုမှာလုပ်ငန်းဆောင်တာတစ်ခုမှာအော် level တွေအများကြီးရှိတယ်เนาะအ management ကတခါတည်းအဟိုလစာထုတ်ပေးတာတပိုင်းဟုတ်တယ်မလားเนาะအာနောက်ပြီးတော့လုပ်ငန်းဟိုအလုပ်သမားတွေကိုအချိန်စင်းဆွဲပေးတဲ့အုပ်စုကတစ်ခုเนาะနောက်က floor level middle level เนาะ manager တွေမှာ middle level ရှိတယ် floor level ရှိတယ်နောက်ပြီးတော့အလုပ်သမားတွေရှိမယ်အော်ပစ္စည်းထုတ်တဲ့အပိုင်းပစ္စည်းမတော့ပဲ design ဆွဲတဲ့အပိုင်းလည်းရှိသေးတယ်เนาะဒီတစ်ခါကြဟိုးမှာခါတယ်တရှိသမား cleaner ရှိလဲရှိသေးတယ်ဆိုတော့အဲ့ဒီမှာအချစ်ရ meaningful or progressive transformation across various level အဲ့ဒီ level တိုင်း level တိုင်းမှာတိုးတက်ပြောင်းလဲဖို့နော် meaningful ဆိုတာကိုပြောင်းလဲတာကနော်အကျိုးအမြတ်ရှိမယ်တိုးတက်တဲ့ပြောင်းလဲမှုအောင်မြင်မှုရရှိဖို့တဲ့အစင်တိုင်းအစင်တိုင်းကငယ်ပါဝင်ပတ်သက်နေတဲ့လူတွေရဲ့เนาะကိုလည်းညှို့ညွတ်မြတ်တော့เนาะသူတို့ကိုလည်းစီမံခန့်ခွဲဖို့လိုသေးတယ်ကိုပြောင်းကျင်တိုင်းရွှေ့ကနေပြောင်းလို့မရဘူးတဲ့เนาะအားလုံးတညတပြေးညီပြောင်းနေနိုင်ဖို့အတွက်အစင်တိုင်းအစင်တိုင်းရဲ့ရှိနေတဲ့ဝန်ထမ်းတွေစီမံခန့်ခွဲတဲ့ခေါင်းဆောင်ပိုင်းကရောလူတွေရောအကုန်လုံးပါဝင်ပတ်သက်မှုလဲပါနေတယ်အဲ့ဒါကြောင့်ရှုပ်လဲရှုပ်တွေးတယ်เนาะအဲခက်လဲခက်တယ်เนาะတဲ့တဲ့ချာလေးလေးနက်နက်လဲဟိုကအာယုံဆိုင်ပြီးတော့လေးလေးနက်နက်စဉ်းစားပြီးတော့လေးနက်နော်စီမံခန့်ခွဲဖို့လိုတယ်လို့ပြောတာနော်အဲ့ဒီတော့ဟုတ်ကဲ့အဲ the need for change ကမပြီးသေးဘူးနော်အဲ့တော့ဖတ်မယ်နော် the need for change ဟုတ်ကဲ့ yeah change is inevitable and it can only be managed finally a feeling with the organization may cease to exist okay the need for change ma down le bo lwat da ba de le ain chat di a lo change is inevitable inevitable sa shang wae lo mya inevitable ma shang wae nai do in the lai do negative phit twa de prefix လို့ခေါ်တယ်အရှိရနေဆက်80 in a preposition in လေးထည့်လိုက်တော့ negative ဖြစ်သွားတယ် in negative ဆောင်းလဲလို့မရဘူးတဲ့အဲ့တော့ change เนาะပြောင်းလဲမှုဟာရှောင်းလဲလို့မရဘူးတဲ့ and it can only be managed hello change မြန်မာစီမံခန့်ခွဲနိုင်လဲ failing which the organization may cease to exist เนาะသူတို့ organization ကရပ်တည်နေတာလေးကိုအခုဖြစ်နေတာလေးကိုရပ်ပလိုက်နိုင်မှာเนาะရပ်ပလိုက်တာကိုเนาะ failing ဖြစ်သွားမှာเนาะအဲ့ဒါကိုအဲ
ဟိုကသူကဒီဟိုတကားလေးဟိုတကား unfreeze လောက်တယ်လို့ပြောပါလား change လောက်တော့မယ်ဆို unfreeze ဟုတ်ကဲ့ဟုတ်ကဲ့အခုလက်တွေ့လုံးလက်ရှိလုံးနေတာကိုရက်ပြရတယ်အေးဟုတ်ကဲ့မျိုးတွေမှာ तू ကတခါတည်း change ကတခုခုလုံးနေတယ်ကွာအခုကိုလုံးတဲ့လုပ်ငန်းကမအောင်မြင်ဘူးကိုတွားနေတဲ့ system ကြီးကမအောင်မြင်ဘူးဆိုတော့မှဒါ change ကရှောင်လဲလို့ကိုမရတော့ဘူးလုပ်ကိုလုပ်ရတော့မယ်เนาะဟုတ်ကဲ့ခုတွားနေတဲ့လမ်းကြောင်းကိုအခုလုံးနေတဲ့ခုနပြောနေ performance ကမ okay ဘူးထုတ်ကုန်က quality ကျတယ် customer တွေကမကြိုက်ဘူးဒီ service ကို customer တွေကမကြိုက်တော့မလားဘူးမတုံးဘူးငွေဘူးအဲ့မှာအဟိုနေပေါ့เนาะစီမံခံရတဲ့အဲ leadership level ကเนาะ strategy နဲ့လှုပ်ဆောင်နေတဲ့ဥဆောင်နေတဲ့လူတွေရဲ့ level မှာတိပြီဟာ okay ဘူးပေါ့เนาะဒီဟာရငါတို့တော့ပြောင်းကိုပြောင်းမှဖြစ်မယ်မပြောင်းရင်စုံစုံမြုပ်သွားမယ်ဒါကိုပြောတာပေါ့เนาะအဲ့ဒါကြောင့်မို့ the need for change လို့ပြောတာသဘောပေါက်မယ်เนาะမပြောင်းရင်ကိုမရဘူးရှောင်လွဲလို့မရဘူးเนาะဘယ်လိုလုပ်ရှောင်လွဲလို့မရလဲ organization ကအခုလုပ်နေတဲ့failing ဖြစ်နေတဲ့အချက်တွေเนาะအဲ့ဒါတွေကိုရပ်ပလိုက်မှာကြောင်းကိုကြောင်းနာကိုလည်းစီမံခံကုန်လို့ရမယ်ဟိုကပြောတဲ့ပုံစံလေးเนาะ unfreeze change freeze refreeze ဟုတ်တယ်မလားเนาะဟုတ်ကဲ့အဲ့ဒါအစ်တဘောလေးပဲတူတူပဲအာဒီခု the need for change effective okay team effective change management process help organizationsin understanding the changing customers need meet their demands and expectations meeting their demands and expectations much better since the requirements are well defined အဲ့တော့ဘယ်လိုချိန်နေမျိုးမှာ change ကဝင်ဖြစ်မလဲတဲ့ effective ထိရောက်တဲ့နော်ကောင်းမွန်တဲ့ထိရောက်အောင်မြင်တဲ့ change management processလုံးထုံးလုံးကြီးဟာတဲ့ဘာလို့ကူညီပေးလဲ help organizations in understanding the changing customer needs ဒီ customer တွေလိုအပ်ချက်ကိုအဲ့ customer တွေတောင်းဆိုတဲ့ customer တွေရဲ့လိုအပ်ချက်နဲ့အညီဘာလိုအပ်တယ်ဆိုတာနားလည်မှเนาะနားလည်ဖို့ကူညီတယ် meeting their demands customer တွေကတောင်းဆိုတာကိုလည်းဖြည့်ဆည်းပေးဖို့ and expectationပါရမြောင်းလေးလဲ much better since the requirements are well defined เนาะဒီလိုအပ်ချက်တွေကိုเนาะအဲဘာတွေလိုတယ်လို့ကြည့်လိုက်တာ ਨੇ တွေးလိုက်ပြီဆိုတာ ਨੇ အဲ့ဒါတွေပိုကောင်းပြီးလုံနိုင်မယ်လို့မျောလေးဒါတွေကို change ကကူညီပေးတယ်တဲ့ဒါကကိုပြောင်းတဲ့ change management process ကထိရောက်လို့ရှိရင် organization ကcustomer တွေလိုအပ်ချက် customer တွေတောင်းဆိုချက်ဒီကိုလည်းလုံဆောင်နိုင်မယ်နောက်ပြီးတော့เนาะကိုခုပြထားတဲ့ဘာတွေကိုဘာတွေလိုအပ်တယ်ဆိုတာကို organization မှာဘာတွေလိုအပ်တာဆိုတာကိုလည်းပိုပြီးကောင်းအောင်ပြောင်းလဲဖို့မျှော်လင့်တာတွေကိုလုံဆောင်နိုင်လုံဆောင်စေမယ်တဲ့เนาะအဲ့တော့ဒီအခုပြောတဲ့ change တာတော့เนาะ तू က effective change management process เนาะထိရောက်တဲ့ပြောင်းလဲကောင်းမွန်တဲ့ပြောင်းလဲမှုဖြစ်အောင်စီမံခန့်ခွဲနိုင်တဲ့လုံထုံးလုံနီးကဘာတွေကိုအကျိုးဖြစ်စေလဲဆိုတော့ customer တွေလိုအပ်ချက်ကိုလည်းပြောင်းလဲကွာနားလည်မယ်ဖြည့်ဆည်းပေးနိုင်မယ်အောက်ဆိုတာတွေကနောက်ပြီးတော့ဘာတွေလိုတယ်ဆိုတာလိုအပ်ချက်တွေကိုလည်းကိုကသိပြီးတော့အဲ့လိုအပ်ချက်တွေကိုပို့ပြီးကောင်းအောင်ညှော်လင့်ဖို့လည်းညှော်လင့်ချက်တွေလည်းရှိလာမယ်တဲ့အဲ့တော့เนาะအဲ့ဒါကြောင့်မို့ change ကလိုအပ်တယ်လို့ပြောတာမပြောင်းလဲလို့ရှိရင်မစိုးစားလို့ရှိရင်ဘာမှမထူကြပဲနဲ့ ဒီ business ကြီးอ่ะရှေ့ကိုမတိုးပဲနဲ့ဒုက္ခရောက်တော့မှာပေါ့เนาะ customer တွေကဒါလိုတယ်ကိုကတိရမယ်အဲ့တိုင်း customer လိုအပ်ချက်တောင်းဆိုတဲ့အတိုင်းကိုကလိုက်ပြောင်းရမယ် customer တွေတောင်းဆိုတဲ့အတိုင်းလဲ meeting their demands customer တွေတောင်းဆိုတဲ့အတိုင်းလဲကိုကဖြည့်ဆည်းပေးရမယ်เนาะနောက်ပြီးတော့ငါတို့မှာဒါတွေဒါတွေလိုတယ်လို့သိလို့ရှိရင်ဒီရက်ပိုကောင်းအောင်ဘယ်လိုလုပ်မလဲဆိုတော့เนาะဟိုခံမှန်းချက်တွေရည်ရွယ်ချက်တွေလည်းရရှိသွားမယ်ပိုကောင်းသွားမယ်เนาะအဲ့ဒါ change ကိုထိထိရောက်ရောက်လုပ်နိုင်တဲ့ management ကိုပြောတာเนาะမလုပ်နိုင်လို့ရှိရင်ဒါတွေမရဘူး
တော့ change ကအရန်လိုတယ်လို့ပြောတာဆိုပါတော့နော်အာဈေးကွက်ထဲမှာအရန်အပြိုင်ဆိုင်ညားတယ်လीနော်ပစ္စည်းတွေထုတ်တယ်ထုတ်တယ်မဲ့ဒီပစ္စည်းတစ်မျိုးတည်းကိုပဲအတီးဆိုင်မှာမွဲလဲဒီ company ကထုတ်တယ်ဆိုပါတော့ဥပမာ car industry ပေါ့နော်အာဘာဘီဂါအာ auto အနင်းပေါ့ဘယ်ဘီဂါရရဲ့car industry မှာဆိုလို့ရှိရင် for instance car industry မှာ motor industry မှာဆိုလို့ရှိရင် there are so many car companies now so many brands which are excellent ဟုတ်တယ်မလားအကုန်လုံးကဟာဘာယူမလဲဘာဝယ်မလဲเนาะ Toyota နံပါတ်1ဖြစ်နေ Toyota ကောင်းတယ်ဟမ်ဒါဟိုနေ့ပေါ့เนาะလူတွေလက်လန်းမိတဲ့နေရာမှာပေါ့เนาะ Ford လည်းကောင်းတာပဲเนาะအဲဂျပန်ကားထဲမှာဆို Mitsubishi ရှိတယ်။အော် Honda ရှိတယ်။ဟုတ်တယ်မလား။အဲ့တော့ဒီ car company အချင်းချင်းကအားပြိုင်ရတာပဲเนาะ။အဲ့ဒါအရန်ခက်တယ်။ Australia မှာဆိုရင်တော့ Toyota number 1မယ်။အခုတော့ Tesla တွေတော်တော်စီးကြတယ်။ဒါပေမဲ့ US မှာ Tesla ကမ OK ဘူးလို့လည်းကြားတယ်။သူက electric ဟို EV ဖြစ်နေတော့အဲ့ဒါ EV ကပေါ်လာတော့ဟုတ်တယ်လို့နဲ့အခုကျတော့တိတ်ပြီးတော့လည်း popular မဖြစ်ဘူး။နော်အဲ့တော့ EV ဟို popular အစ်စ်ပေမဲ့အစ်စ်ဆန်းပေမဲ့ဒီ customer needs ကို customer ရဲ့အဲ they don't meet customer's demand ပေါ့နော် customer တွေမျှော်လင့်တို့လေမဖြစ်ဘူးဖြစ်နေတယ်သိရမလားနော်အဲ့တော့ဒီပြောင်းလဲတဲ့အဲတီထွင်တဲ့ပြောင်းလဲရင်းရလဲတဲပြီးတော့ချက်ရောက်တယ်လို့တော့အဲ EV အနေနဲ့တော့တဲပြောလို့မရအောင်ပေါ့နော်အဲ့တော့ car company တွေကြတော့အမှaffected chain management process ကအရန်အရေးကြီးတာပဲเนาะအခု EV တွေထုတ်မဲ့ကြံတော့တခါလေ Elon Musk ကစလိုက်တာအယောဂါကိုစလိုက်တော့အခုအကုန်လုံးလိုက် EV တွေထုတ်ရတယ်လေเนาะအခု Korean car တွေတော့မHyundai လာ Kia လာမသိဘူးသူတို့လည်းလိုက်ထုတ်နေတယ်เนาะအကုန်လုံးကလိုက်ထုတ်တော်တော်များထုတ်ဖို့စူးစမ်းနေရတယ်ပေါ့เนาะ popular သာမဖြစ်တာသူများပြောင်းရင်လိုက်ပြောင်းရတယ်သိတယ်မလားနော်ဟုတ်ကဲ့တခြား Elon Musk ကလုတ်ပြန်ပြီ။ तू อ่ะ water engine လုံးမယ်။ဟမ် EV နဲ့နှိမ့်ဆက်ပြီးတော့ EV နဲ့နှိမ့်ဆက်ပြီးတော့ EV ကတက်စာကတိတ်မ okay ဘူးလို့လည်းပြောတယ်။ US မှာတော်တော်ထိနေတယ်လို့ကြားတယ်။အဲ့တော့အခုကျတော့ तू water engine လုံးမယ်။ဆိုအဲ water engine လုံးတော့ဒီ car industry တခုလုံးကတခါပြောင်းဆန်သွားမယ်လို့ပြောနေကြတယ်။ဘာဖြစ်မလဲတော့မသိဘူး။နော်ဟုတ်ကဲ့Obi, another dislike, the need for change, man. Okay, sir. The success of change management processes largely depends upon effective planning, establishing of objectives, communication of objectives to the people involved in it, and establishing of the required framework to deliver the expected goal or outcomes. The need for change. Now the new, no? The success of change management process. A young lay low hook. See man can go in a army mohari. Largely. Doro mianya depends upon Bemali, Bemami Konile. A mianya mi Konira effective.planning เนาะကောင်းမွန်တဲ့เนาะစီမံကိန်းရေးဆွဲတဲ့နေရာမှာ plan ချတဲ့နေရာမှာထိရောက်ပါမယ် establishing of objectives မရှိရင်လည်းဥတီချက်မရှိရင်လည်းမဖြစ်ဘူးเนาะတည်တည်ချာချာဥတီချက်ရည်ရချက်တွေကိုချရေးရမယ် establishing လုပ်ရမယ်အချိန်ကုန်သက်သာရမယ်လင်းမြန်ရမယ်အခုအစ်ထုတ်မဲ့ products ကเนาะဈေးကွက်ထဲမှာlead လုပ်နိုင်ရမယ်အဲ့ဒီ objective တွေကိုချရေးရမယ်ချပြီးဆွဲရမယ်စီမံကိန်းဆွဲရတယ်။နောက်ပြီးတော့ communication of objectives เนาะ to the people involved in it hobby ဒီ products အတစ်ကိုထုတ်မယ်ငါတို့ company ကငါတို့ပြောင်းတဲ့ဒီ production line ကိုပြောင်းမယ်အဲ့မှာပြောင်းတဲ့အခါမှာ staff တွေဝန်ထမ်းတွေကအများကြီး level အဆင့်ဆင့်မှာပါဝင်ပတ်သက်နေတယ်အဲ့ဒီလူတွေကိုခေါ်ပြောရမယ်တွေ့ဆုံဆွေးနွေးရမယ်သူတို့နဲ့ညှိနှိုင်းရမယ်အားတို့ဓာရီဓာရီပြောင်းမယ်ဒီ product ကို cease လုပ်ပြီးတော့ဒီ program အခုထုတ်နေတဲ့ product တွေရပ်ပစ်မယ် cease လုပ်တာရပ်ပစ်မယ်ပြီးရင်အစ်စ်ပြောင်းထုတ်မယ်ဒါတွေမင်းတို့သဘောတူလား
အခက်ခဲများတွေ့နိုင်မလဲမင်းတို့ရဲ့ level မင်းတို့ရဲ့ line မှာတို့က operation မှာ line တွေကဒီမျိုးစုံရှိတယ်လေဟုတ်တယ်မလားနော်ဟုတ်ကဲ့အဲကုန်ကြမ်းပစ္စည်းအချောထုတ်တာအကြမ်းထုတ်တာနော် supplier ဆီကလက်ခံပြီးတော့အပစ္စည်းကိုကုန်ပစ္စည်းကိုစစ်ဆေးတာရေးဆေးတာစေးကြောတာတန့်စင်တာအဆင်စင်ရှိတယ်နော်အဲ့မှာတို့ကခေါ်ပြောရတာငါတို့ကဒါကို shortage ဒီအချိန်ကိုတုံတုံတွင်းမှာဒီပစ္စည်းကိုဒီဆင့်ရအောင်ထုတ်ချက်တယ်မင်းတို့အဲ့ဒါလုံးလို့ဖြစ်မလားတို့ကိုခေါ်ပြောရတယ်ဘာကြောင့်လဲဆိုတော့အထက်ပိုင်းက leadership ပိုင်းမှာဥပောင်းတဲ့လူကဒီအဆင့်တွေလိုက်လုပ်နေတာမဟုတ်ဘူးလေဟုတ်ကဲ့ဆရာရုပ်နေတဲ့ level အဆင့်စင်မှာရှိရသူ့ရဲ့ skillful worker တွေအတိပညာရှိအတပညာသူ့ level နဲ့သူတွားနေတာလေဒီအပေါ်ကနေစီးရဲ strategy ဆွဲတဲ့ကောင်တွေ change ကိုနော်အ business strategy ပေါ့သူကလည်းပြောင်းကျင်လို့ပြောင်းနေတာမဟုတ်ဘူးလေဆော့ဆော့ကပြောသူဟုတ်တယ်မလားပြောင်းဖို့လိုအပ်တယ်ဈေးကွက်ထဲမှာငါတို့ product ကြီးကမ OK တော့ဆိုပြောင်းအောင်မှမလို့သူကလည်းပြောင်းရတာအခြေအနေရအဲ့တော့ဒါပေမဲ့ तू ကသွားထုတ်နေတယ်လို့မဟုတ်တော့တကယ်ထုတ်နေတဲ့နော် production line က level အဆင့်ဆင့်ကလူတွေခေါ်တွေ့ရတယ်ပြောင်းရတယ်ဆွေးနွေးရတယ်ငါတို့ဒါကိုဘယ်လိုပြောင်းနေလဲဖြစ်မလားတော်တော်ဆွေးနွေးရတာနော် and establishing of the required framework အဲ့ဒါမှာ framework ဆွဲရမယ်နော်ပုံစံခွဲလိုအပ်တဲ့ပုံစံကိုရေးဆွဲရမယ် to deliver the expected goals or outcomes နောက်ထွက်လာမယ်သူလိုချင်တဲ့ရည်မှန်းချက် target expected ဆိုတာ targeted နော် outcome results နော်ကိုလိုချင်တဲ့ဥတည်ချက်ရည်မှန်းချက်လိုချင်တဲ့အမြတ်အစွမ်းကိုရနိုင်ဖို့နော်တို့အပ်တဲ့ပုံစံကိုသူတို့ကရေးဆွဲဖို့လည်းလိုတယ်အဲ့တော့သူကဒီသူကဒီကိုပြောင်းချင်တယ်အပေါ်မှာစီဝဲအဖက်ပိုင်းကလူတွေစီဝဲလိုက်အဲဆွေးနေကြမပြောင်းရင်မဖြစ်တော့ဘူးငါတို့ business ဆုံးဆုံးမြုပ်တော့မယ်ဆိုရင်သူတို့က level အသီးသီးကအသိပညာရှိအတတ်ပညာရှိအကုန်လုံးကို production line မှာရှိနေလူတွေအစစ်အစင်ကိုခေါ်တွေ့ဖြစ်မလားသူတို့ကလည်းသူတို့တက်ကြတယ်သူတို့ feed သူတို့ level အနေသူတို့ကသွင်းနေတင်ပြတယ်ဒါဆိုရင်ဒီလိုခက်ခဲရှိတယ်ဒါပြောင်းလို့ရတယ်ဒါပြောင်းလို့မရဘူးအဲအဲ့လိုမျိုးတွေသွင်းနေရင်လည်းမပြီးသေးဘူးဒီ outcomes ကောင်းဖို့သူတို့လိုချင်တဲ့ goals ကိုရောက်ဖို့ framework ကိုဆွဲရပြန်ရောဒီလူတွေနဲ့တွေ့ဆုံပြီးတော့ပြောပြီးတော့ဟိုလူတွေနဲ့ agree ဖြစ်ပြီး level ဆင့်ဆင့်မှာ agree ဖြစ်ပြီးဆိုတာတောင်မှဒီလိုချင်တဲ့ goals လိုချင်တဲ့ result ရဖို့ framework ကိုတည်ထောင်ရတယ်ဆိုတာရေးဆွဲရသေးတယ်နော်သဘောပေါက်မယ်နော်ဘာတွေဘလောက်ဆက်နေဆိုတာအပြောတာလွယ်တာเนาะတော်တော်မလွယ်တာအဲ့တော့ဒီအစစ်စစ်ပြောင်းတဲ့နေရာမှာလူတွေရဲ့ human resource management ကဒါကြောင့်မို့အရေးကြီးတာ talented people လို့ကိုလို့တယ်သိတယ်မလားเนาะဟုတ်ကဲ့ T twin chain စမှုခုဈေးကွက်ထဲမှာ car company ပဲပြောမှာပေါ့เนาะဟိုတရားကဟိုကစလိုက်တယ်ဆိုဒီတရားကလိုက်လုပ်ပါတယ်လေအလိုက်ပြန်ရတယ်ဆိုတော့ mobile phone အပကဒီလိုလုပ်တယ် Samsung ကထချင်းလိုက်ကြောင်းလိုက်ဖတ်ရတယ်လေလိုက်ပြတော့ तू လည်း auto ပြောင်းနိုင်ကို तू လည်းစ조사ရတယ်လीเนาะဟုတ်ကဲ့အဲ့တော့fight ကြတယ်ဆိုတာတကယ်မလွယ်ဘူးเนาะအခုဟို electronics ပစ္စည်းတွေကြည့်ပါလား equipments တွေရောင်းလာမှာเนาะအာဘာလဲ rice cooker တို့ iron fillet တို့ခုဆို air fryer တွေကြောက်ကြောက်ပြိုင်ဆိုင်လောက်อ่ะသိရမလားအဲ့ဒါလွယ်တာမဟုတ်ဘူးเนาะအရန်ကိုခက်တာသိရမလားနော်ဟုတ်ကဲ့ဆရာအဲ change management ကအပြောတာလေရအမလီခက်တလားမမင်းနဲ့ဒါစာနဲ့ဒါရှောက်ကြီးနာအပြင်မှာကြောကော့နေမှာလွယ်တာမဟုတ်ဘူးအဲ့တော့ this one can you read it okay ဆရာ organizational change and managing resistant to change the change is harder in those cases where the intended audience or the target population is diverse and is comprised of multiple interest groups and power centers. Organization that change and managing resistance to change that. Hobby အဖွဲ့အစည်းဆိုင်ရာအပြောင်းလဲကတဲ့နော်လုပ်ကိုလုပ်ရတော့မယ်အဲ့ဒါကြာရင်ဟိုဘက်ကပြောကြသလိုပေါ့ဒီအပြောင်းလဲကို resistance ရှိကိုရှိအလူမှဒီလုံနေကြတိုင်းလေးပဲလုံနေကြတာလေဘသူမှမပြောင်းကြည့်ဘူးနေမြဲတိုင်းနေနော်အာ inertia ရှိတယ်လေရမြက်ရက်နေလို့ကျနေ inertia အဲ့တော့အဲဒီအမှအပြောင်းလဲကိုကန့်ကွက်မဲ့တားဆီးမဲ့ဟာတွေကိုဘယ်လို manage လုပ်မလဲတဲ့အဲ့တော့ the change is
harder for in those cases, below case de male, where the intended audience, intended or targeted pe, target group, audience or group, I pay that audience can, I think on onia, they be audience or pay that, that be me. Intended audience of the go you are dead, also, or the target population like they be me, target tare, luye. Target population gives the ball, no? In that the audience ka clay me body bo. It's diverse. Web yard. No? The target group day, target population na web yalo she in posore. Diverse of web yara, but do web yara, but do web yardo adjective. And is comprised. Of panele multiple yapiado interest groups and power centers and power centers suraga authorities they ball look by which no look by which she did do they no ana power look by which she did do they dc manga nevo yes where yatan chama de sigan chare season it did season it did who would it that yes where yatane chatare do they ne အဲ့ဒါတွေကိုပေါ်ဆောင်ရတဲ့အောက်ခြေလူတန်းစားเนาะလိုက်နာလှုပ်ဆောင်ရတဲ့လူတွေနဲ့အမျိုးမျိုးကွဲပြားတဲ့group တွေပါဝင်နေတယ်အဲ့ဒါကြောင့်ကွဲပြားတယ်အဲ့ဒါကြောင့်မို့အဲ့ဒီ change ကိုအကုန်လုံးလက်ခံလိုက်နာဖို့လုပ်ဖို့အမတန်ခက်တယ်ဘာလို့လဲဆိုတော့တခုခုပြောင်းတော့မယ်ဆိုရင်เนาะခုနပါဝါစင်တာဆိုတာ CEO တို့အထပ်ပိုင်း level ပေါ့ top level ပေါ့ ဘလူးကောလာစ်ဘလူးကောလာစ်ခုထဲမှာကိုရောမှာเนาะအသိပညာရှင်နဲ့အတတ်ပညာရှင်နဲ့เนาะအာစကစ်ဝါကာနက်ကွာသေးတယ်เนาะအထပ်ပိုင်းကအသိပညာရှင်တွေရှိမယ်အောက်ပိုင်းမှာအတတ်ပညာရှင်တွေရှိမယ်နောက်ပြီးတော့ process ဝါကာရှိသေးတယ်။အာမမတက်ဘူး။နော်ဆိုတော့ဘာမှမတက်ဘူးဆိုတာကအသိပညာရှင်အသိပညာရှင်လည်းမဟုတ်တက်ပညာရှင်လည်းမဟုတ်စကစ်လုံးရှိတာပဲ။ကိုနာဟိုပစ္စည်းကိုဟိုဆက်တဲ့ဟိုဒါလေးထည့်လိုက်။ဒီပစ္စည်းတွေဒါတွေပုံပုံနဲ့ထုတ်ပြန်ကောက်ထည့်လိုက်။ဟုတ်တယ်မလား။အခုဆိုရင်ဟိုနင်းထဲမှာတွေ့တွေ့နေမလား Facebook မှာ reels တွေနဲ့တက်တက်လာလေမလား။ဒီလိုလေးများလုပ်ချင်လိုက်တာဆိုပြီးတော့လေပြင်ပြီးတော့ပစ္စည်းတွေကောက်ထည့်နေရတာလေဒီတိုင်းလေးမှာတွေ့တွေ့နဲ့တို့လိုက်နေတာအခုကြာကြာသွားတာလေးတွေလေးသိရမလား။ဟုတ်တယ်ဟုတ်တယ်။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 ဟုတ်
ဲ့လူကအရန်ကိုခက်တာပဲတဲ့တကယ်လည်းခက်တယ်လေနော် organization ကြီးရင်ကြီးလို့အဲ့မှာအစ်စ်အစ်စ်နေရအများကြီးရှိတယ် multi level ရှိပြီးတော့ multiple interest groups are power ပတ်သက်တာအဲ့ဒီမှာအဲ့ဒီ organization အဲ့ဆက်ယုံကြီးမှာနော် level အစ်စ်အစ်စ်နေရှိတယ်အဲ့ဒါ interest groups ပဲအဲ့ power centers ကအထက်ကလူတွေပေါ့အဲ့နော်အဲ့အဲ့ဒါမျိုးတွေအဲ့ဒါတွေကိုပါတော်တော်ခက်တယ်အဲ့နောက်တစ်ချက်ထပ်ခက်တာဒါအခုက organization နဲ့မှာပဲပြောတာအဲ့ဒီ external factor စီလာလိမ့်မယ်နောက်ပြီးအဲ့ဒီဟမာတွေမှာလည်းအပြင်ဘက်ကအဲဆိုတော့ကိုယ်စက်ယုံတည်ရှိတဲ့နေရာကဘာမှမရှိဆိုရင်သိရမလားအဲဟောပေါ့နော်အာရက်ွက်အုတ်ကြီးရောကစားလိုက်တာဟုတ်လားဟိုမြင်းဟိုအကုန်လုံးကိုလက်ထိုးရမှာလည်းရှိသေးတယ်လေနော်သိရမလားနော်အာစက်ယုံကနားကြီးတယ်လို့ရက်ကတည်းကလူတွေကအော်မယ်လေအနံ့ထွက်တယ်လို့ဆိုမှမိုးဟင်းကားဖို့မိုးဟင်းကားလုပ်တဲ့နားမှာနေလို့ရင်ဟိုဖြစ်တယ်လေအဲဟိုအချင်းဖောက်ထားတဲ့ချင်းဆုပ်ဆုပ်နမ်းနေလေနော်ဟုတ်ကဲ့ဟုတ်ကဲ့တော့ရေတော့တုံးထားတဲ့ရေတွေဒီမိုးဟင်းကားတွေကိုဆေးပြီးတော့ထုတ်ပြီးတော့ဆေးတဲ့ခါမှာချင်းဆုပ်ဆုပ်နမ်းနေမြောင်းနဲ့သွန်ပစ်တာဖော်မလင်းနဲ့ဟာရှုပ်ရှက်ကိုခန့်တာအဲအဲ့လိုမျိုးတွေကြတော့အဲအမှပြဿနာပဲနော်အဲ့တော့အဲ့ဒါနေနဲ့ဆိုအဲအမှ power center ဆိုအဲ့ဒါတွေလည်းပါတာပေါ့နော်သဘောပေါက်မယ်နော်ဟုတ်ကဲ့ဒီစဟုတ်ကဲ့ခင်ဗျာအာဟုတ်ပြီနောက်တစ်ခု change is hard to implement change is hard to implement implementation and actualizing implementing not change implementing and
actualizing organizational change has been fraught with challenges and problems. Example, Apple. Erima, tu ah, pelajar naga, no, eh, poni ngah eh, problem ni. Implementing for something and actualizing this one, no? A man the key no? Implementing, no? For something, eh? Let me look something, huh? Organization change, the gay young man. Now go me, present group, young book, the gay look at comma, the gay for let me pause on that comma. Has been frauded. Failure is really bad in that way. Formulin or Pimelang, fraud. Now failure the bomb you were formulin on it, the Tazi to a talare. With challenges and problems. Now 14 tar on it, but do they hurry? Fala da de examer apple. No? Apple notebook too. No? Apple mobile phone, my pogging up. Apple up. Failure on it, trigger it. Change and real change has sometimes been hard to come by due to conflicting agendas and multiple power centers. Timing change. Change is hard to implement. How about Kunaga? Our teacher, purely, no? I'm like a pure alway, change and real change has sometimes been hard. The gap young man swing, a young young man move, the gap young man solution, hard to come by. Kill our cat, you do, because conflicts are not complacent. Okay. Agenda, power centers, style mining, change it at all. Conflicting agenda. Agenda, I don't want to plan sweat at it. Nobody is in Dalome. Never need to agenda. No, agenda.
And talk about once we got agendas, ngaro got yabi. But and multiple power, ama power since she did power send I bad steam mine chain the apyang le o kin ta lo me han da me prevent stem mine sa ha han da ma no prevent lo ma okay eh tu o da mye me han da me no since no multiple center si power center ri shi de de power center ri so ra po no ai ma organization ma myo myo shi de no so organization ni ja ro bow phwa pai ni yo cho ja ro company ပိုင်ရင်တယောက်တည်းပိုင်เนาะအော်တယောက်တည်းပိုင်နေဆိုရင်အောက်မှာ CEO လည်းသူငားထားတယ် CEO လည်းသူလက်စာပေးပြီးတော့ငားထားတယ်เนาะအဲ့တော့တသိမှာတမိတ်လို့လို့ရအောင်ရနိုင်တယ်ဒါပေမဲ့ဘုတ်ဖွဲ့နဲ့ကြာရင်အဲ့ဘုတ်ဖွဲ့မှာလူကတရားစင်လောက်ပါအဲ့တရားစင်လောက်လူကိုညှိရတာတဲမလို့ဘူးလေဟုတ်ကဲ့အဲ့เนาะဟုတ်ကဲ့ကိုကဈေးကွက်ထဲမှာအခုစူပါမားကတ်ကြီးတွေပေါ့Is Singapore ma basu ka supermarket ji le Singapore ma the giant ubaro name ji le che ha giant ubaro shi chane usa ya ro chi ya ro shi me di che ta ro wa le be supermarket ma to da le supermarket shopping ni ba ri da wa dana ma ba ro ta ma le to mu do au di che okay ဒီမှာတငယ်ချင်းတွေလာတဲ့အချိန်တော့ဟိုလိုက်ပို့ဒီလိုက်ပို့ရတော့အဲ့လိုစုံတော့စုံသွားတာပဲဒီချက်အဲ့လိုဘယ်ယာတွေဘလို့ဘယ်ယာကတရားပူရောင်းတာတင်ရတော့ဘာတွေကောင်းနေပါညာဒါတိတ်လေဝါသနာမပါတော့ပူပတ်မတ်ပဲဒီချက်ရှိတော့ရှိပါဒီချက်ဟုတ်ဟုတ်မလေးဘယ်နိုင်နဲ့စိုးရလူတွေ့ပြီးတော့ဟုတ်ကဲ့ဒီစေအဲတကယ်ဒီနေ့လာရင်တော့ဘယ်သွားမလဲသူတို့ကမင်းသူတို့လာလဲလူတွေကသိရဲ့ဒါမသိအော်တဲဟုတ်ပါလားအားရှိစရာပဲအဲ့တော့ကျေကျေကောင်းမှာဘယ်အကြီးဆုံးစူပါမားကတ်အကြီးဆုံးလဲဆိုတော့မသိဘူးပေါ့အဲ့ဒီလူကြီးအော်လေတနာလိုက်တာငါမှာပြဿနာပဲသူ့ကိုဥပမာပေးပြီးပြောမလို့ပါဆိုအဲ့ဒီတော့စူပါမားကတ်တစ်ခုမှာသူက stakeholder ရှိတယ်နော်အကောင့်မန်နေဂျာတခုမှာ stakeholder ဆီ stakeholder ဆိုတာကဒီ company အမြဆွင့်ရရင်ဒီ share တွေကိုပေးရတယ် shareholder တွေလည်းရှိတယ်နော်ဒီ company တစ်စီဟိုအစစ်စစ်ထုတ်လုပ်ဖို့အတွက်ဝန်ထမ်းတွေ level အစစ်စစ်မှာရှိတယ်နောက်ပြီးဒီ company ဒီပစ္စည်းထုတ်ဖို့ supplier တွေလည်းပါတယ်နောက်ပြီး community နော်အကော community ကိုလည်းဒီကအဲ community ရဲ့ CSO နော်အဲငါတို့ဒီဟာငါတို့ဒီပစ္စည်းထုတ်တာเนาะနင်တို့ဒီလောကလူလောကကောင်းကျိုးအတွက်လဲငါတို့ကအသုံးဟိုအကျိုးရှိပါစေတယ်ဆိုပြီးတော့ society ကိုလဲဒါကကျေနပ်အောင်ကျေလည်အောင် company ကဖားရသေးတယ်ဟုတ်တယ်လားအဲ့တော့ company တခုเนาะရည်တည်ဖို့ဆိုတာတော့တော့မလွယ်တာเนาะအဲ့တော့ဒီသူတို့အစည်းအဝေးတွေလုပ်လို့ရှိရင်အဲ့အစည်းအဝေးတွေအားလုံးကလူတွေအားလုံးဟိုကိုကတွေ့လို့ရှိရင်အမြတ်ဆုံးနေခွဲပေးမယ်ဒီနေ့အဲ့စူပါမားကတ်ကြီးကဘီလီယံနဲ့ချီပြီးမြတ်တယ်အာရှဲဟိုဒါစက်ပြောတာဗောသူတို့ရှဲဝင်ထားတော့သူတို့ရပြီမြတ်ပြီဒါပေမဲ့ဒီလောက်ဒီအမြတ်ဆုံးနေရအောင်เนาะလှုပ်ပေးခဲ့တယ်လှုပ်ဆောင်ပေးတယ်ဝန်ထမ်းနေဟဲ့လားအဲ့ဒီအားလုံးဟိုပါဝင်ပတ်သက်တဲ့အလုပ်သမားတွေ employees တွေကိုလာတာတိုးပေးမယ် bonus ပေးမယ်ဆိုတဲ့ခါကျတော့သူတို့တော့မတူတော့ဘူးလေဟုတ်ကဲ့ဟုတ်ကဲ့ဆက်bonus ပေးမယ်။ဒါမှမဟုတ်ရင်လစာတိုးပေးမယ်။တနာ ਈ ဘလောက်လေးတိုးပေးမယ်ဆိုရင်အမှပြဿနာကဒီ change ကိုပြဿနာတက်ပြီ။ဟိုကောင်ဟိုကတည်းကအကျေနပ်ဘူးလေ။သူကလောဘကြီးတော့အဟုတ်ရမလား။ shareholder တွေပါတွေကနောက်ထိပ်ပါရကြီးရမကျေနပ်ကြတော့အဲ့မှာအဲ့ change ကိုရဖို့သဘောတူခွင့်ပြုဖို့ရဖို့အမှခက်ပြီလေ။အဲ့သဘောကိုပြောတာ။ change is how to do it. တကယ်တကယ်ပြောင်းလဲဟိုพอซอมัวขัดเลยสว่าไอ้ห่าดิပြောတာเนาะโอเคโอเคดิเชฟกูจะไหนเนี่ยซูได้หนูတွေ့ပြီมาเว้ยเนี่ยมาซูเปอร์มาร์เก็ตตัวนี้เนี่ย तू อ่ะอะแล้วเต็ดๆนี่บาดิซ้านี่တော့โคไรมันจะอ่ะดาไดออกมามินิมาร์เก็ตทุกชื่อดิเชฟไอ้มาตลอดๆอกหยองเนี่ยอกหยองเนาะกูลวยราลีนี่เว้ยเช็ดซ้าดิ
ပြီးရဲ့အဲ့ဒီဟိုဂျမဘီကနေလဲတခါတခါပို့ပါတယ်ဒီချေတလားတခါနှစ်လားတခါလားဆိုပင်နီဆူလာသွားပြီးတော့6ချက်နေသွားဝယ်တယ်အဲ့ဒါပဲဒီချေတားရဲ့ live ကအော်သူကတားကဆိုင်နေပဲဝယ်ရုံကိုဒီလိုကိုဟုတ်ကဲ့အော်မဂရိုစထရီစထရူရှိတယ်ဒီချေအဲ့ပါတယ်လွယ်တယ်ဟုတ်ကဲ့ဒီမှာတော့ဟိုဟာရရှိတယ်ဒီချေfair price ကဥဆောင်နေတော်တော်နေရာအနှံ့လူလူပေါ့ဒါတို့ထိုင်းတို့ပါလို့ဆိုရင် 7-11 တို့ပေါ့တို့ဒီမှာကစင်ကာပူက fair price ကတော်တော်နေရာအနှံ့ရှိတယ်နောက်ရှင်းဆောင်ဆိုတဲ့ဟိုလိုမျိုးဒီ supermarket အဟိုတော့ကြာတာပေါ့ဒီ supermarket လည်းမကြာဟိုပါပေါ့နော်ဒီချေဒါတို့ဟို minimart ပဲပြောရမလားအဲ့လောက်လောက်အဲ့လိုမျိုး style လေးတွေကသူကရက်ကွက်ကြီးတွေဆိုရင်သူကတစ်ခုတစ်ခုအဲ့လိုမျိုးလေးတွေအဲ့လိုမျိုး 7-11 လောက်တလို့မျိုးဒီမှာ fair price ကြီးဒီမှာ 7-11 တိတ်မရှိဘူးတကယ်မရှိဘူးလား 7-11 မရှိဘူးလားရှိတော့ရှိတယ်ဒီချက်နေတယ်ဒီချက်အဲ့တော့နာမည်မင်းပြောရဲတောင်းပြရနာမည်ကဘာနာမည် fair fair price price ဒီချက် fair price fair price ဘယ်ပေါ်တယ် 7-11 မရှိတဲ့လောက်ကိုတော်တော်နေတယ်ရှိတော့ရှိတယ်နေတယ်ဒီချက်အဲ့မတွေ့ရဘူးဒီချက် fair price ကတော့ညာတယ်စင်ကာပူက fair price ဦးဆောင်တယ်ဒါတို့ဂျပန်မှာ 7-11 စိုင်ပေါ်သလိုစင်ကာပူမှာက fair price ပေါ်တယ်ဒီချေဟုတ်ဟုတ်ကဲ့ဒီချေဒီမှာတော့ 7-11 ရှိသေးတယ်ဟုတ်ဟုတ်ပြီးတော့ 7-11 ကကျတော့ तू ကစိုင်ရမ်းမကျူးဒီချေဒါတို့ store စိုင်အသေးစားလိုမျိုးပဲဂျပန်မှာဆိုရင်ဒါတို့ထားပါတော့ဒီ P20 ပတ်ချလေးလောက်ပဲရှိတယ်မှာမှာအကုန်လုံးစားတောက်စရာလေးတွေရောအာဒူဟိုအကုန်ပစ္စည်းပစ္စည်းရလေးဒီဟုတ်ဟုတ်တယ်ဒီချေနားတာနော်စုံစီအောင်ဟုတ်တယ်အစုံစီအောင်တင်လာတာဒီမှာကျတော့ fair price ကတော့ तू อ่ะ तू 3စားလောက်ရှိတယ် तू อ่ะအချောက်ချမ်းနေပို့ပြီးတော့ဒီဟာများတယ်ဒါတို့စားတောက်ကိုအသီးတွေပါကြီးလေးရှိတယ် तू နည်းနည်းပို့ကြီးရေပြောရမှာပေါ့နော်စင်ကာပူရဲ့ fair price အများစုကတော့ तू စိုင်းရဲ့အခြေဝန်းပြောတာပါဒါဆိုလို့ဒါဟုတ်ကဲ့ဒီချေဟောအဲ့လို fair price ပို့များတယ်ဒီချေเนี่ยแน่สิเลยโอเคครับมาเลยครับโอเค I like about Japan บ่เนาะ Tokyo โอเคครับโอเคตอนนี้ดีไซน์เต็มๆเลยเนี่ยอสงยอดเลยกว่าซ้าเสียมานุ้ยซ้าโอเคส่งมั้ยเนาะโอเคโอเคดีใช่ครับดีซ้าเสียมาမျိုးစုံသူတို့อ่ะနိုင်ငံတော်ပစ္စည်းဘာမှပေးเสียမလို့เนาะ Super Market မှာသူတို့တိုက်ပြပစ္စည်းကိုပေါ့ဆမ်းလဲส่งရောက်တင်ထားတာနိုင်ငံတော်ပစ္စည်းတိတ်မရှိဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီစေကျွန်တော်တို့လေဂျပန်ချမ်းသာဟုတ်တယ်ဒီစေသူဟာသူဟာနဲ့သူပဲသူဟာလေအဖို့တိတ်မမိမိထားဦးလေမရှိဘူးဟုတ်တယ်သူကချာနဲ့သူလူမျိုးနဲ့သူစားစားနဲ့ကွက်တိဟုတ်တယ်ဒီစေဒီလုံးမှာနိုင်ငံခြားပစ္စည်းတကယ်ရှားတာဟုတ်တယ်ဒီစေဂျပန်ချောကလက်လေးကစားလို့ကောင်းတယ်ဟုတ်တယ်ဒီချေသူတို့ကသူများဥစ္စာဆိုရင်သူတို့ကစမ်းတက်ပြီးစားတာလောက်ပဲစားတာဒီလိုမြန်မာတွေလိုကျွန်တော်တို့လိုဆွဆွလန်းလန်းကြီးနဲ့နိုင်ငံခြားဥစ္စာကြီးပဲသုံးတာသူတို့ကမရှိကြဘူးပစ္စည်းပစ္စည်းအရဟိုအိုင်ဖုန်းတွေတော့မှအခုနောက်ပိုင်းအဲသူတို့ကသူတို့ကုမ္ပဏီတွေပေါ့ဒီချေဟိုမှာဆိုရင်တအားတွေးခဲ့တာသူတို့မှ AU တို့ Docomo တို့ SoftBank တို့အဲ့ကုမ္ပဏီတွေနဲ့သူတို့ကပြန်တဆင့်ခံပြီးအိုင်ဖုန်းကပြန်ရောင်းရตัวไดเนี่ยไม่ยาว iPhone อ่ะบาโลเลยสรโหว่าบอดดิเฉยตัวซิมการ์ดดิมาเนี่ยตัวอ่ะตารู้ดิออริดูโตเทลีโนเนี่ยไปอุมาถ่ายไปว่าเทลีโนกัดแท้ลูกยาเลย iPhone เนี่ยกูออริดูตัวแท้ต้องไม่อยากตรุอ่ะไอ้ลูรีสตริชั่นนี่มาๆแล้วตัวอ่ะไอ้ฟอนดิเทเลคอมมิวนิเคชั่นคอมพานีเนี่ยตะเสมาไอ้โหว่าบอฮันด์เซ็ตดิโฟนลงนี่อลงไลท์ดิเปลี่ยนตะเส้นกันยาวအဲ့လိုရောင်းနေရပြီပိုလဲအဲတားထားပါတော့ဟိုတယ်လီနောသုံးတယ်ဆိုရင်တယ်လီနောကုမ္ပဏီကနေတဆင့် iPhone ကိုတွားဝင်ပိုတက်တာပိုတက်တာဒါပေမဲ့ iPhone ကဒါတယ်လီနော user ကိုပဲပြန်ရောင်းလို့ရတယ်တခြားလူကိုရောင်း iPhone ကသုံးမရတော့ဘူးသူက lock ကြတယ်ဂျပန် iPhone ပြဿနာတော့တော်တော်ဒုက္ခရောက်တယ်ဒီချေအဲ့လိုမျိုးသူကဒီချေရောက်ခဲ့တော့ကလွန်ခဲ့တဲ့အနှစ်24နှစ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့23နှစ်အဲ့မှာ23နှစ်ပေါ့2021ကနောက်ဆုံးပြောတာပထမဆုံးပြောတာ2000အဲ့မှာတော့ကိုဘိုင်ဘုတ်သေးသေးလေးတွေထွက်နေပြီသူကတကယ်လို့ not advanced ဖြစ်တာတကယ်တော့ Australia ရောက်တော့ Australia မှာအဲ့လိုသေးသေးလေးမပြောနဲ့ဟိုသူ့တက်ဆာကြီးတာတော့မနေလို့နေကြ
တော်တော်မသုံးနိုင်ဘူး။ဟောဂျပန်မှာတော့ဖုန်းတွေကပေါ်တော့လာမမင်းနဲ့အိတ်သေးသေးလေးတွေရ။ချစ်စရာ။ဟုတ်ကဲ့။ဟုတ်ကဲ့ဒီချစ်။အဲ့တော့သူလောက်ထားတာနော်။အော်နော်။ဟုတ်တယ်ဒီချစ်။ TV ဆိုလဲလေအလျားရှည်ရှည်ကြဲကြဲကြီးတွေနဲ့လောက်ထားတာသူတို့တိုင်းပြည်မှာသုံးတဲ့ TV လေအပြင်ထုတ်တဲ့တိုရှီဘာတို့ဘာတို့လည်းမတူဘူး။ Sony တို့နဲ့မတူဘူး။သူတိုင်းပြည်တွေမှာသုံးတဲ့ television တွေကတမျိုးပုံစံလေ။ဟုတ်ကဲ့ဟုတ်ကဲ့ချစ်။သူတို့ကပြည်တွင်းမှာထုတ်တာပိုကောင်းတယ်ဒီချက်အဲအဲ့ဒါပြောတာလေသူလူသူလူသူလူမျိုးသုံးဖို့အတွက်သုံးအဲ့ပစ္စည်းစားတော့ကုန်မဲ့ဖြစ်ဖြစ်ဒီလူသုံးကုန်မဲ့ဖြစ်ဖြစ်အကုန်လုံးပို့ပြီး quality ကပိုကောင်းတယ်သူတို့ကကြောင်းမြင်ဟုတ်ကဲ့ဟုတ်ကဲ့ဒီချက်တိုးတက်ကောင်းမွန်တယ်ဆိုတော့ငါတို့တိုက်မိနေများ opposite အကဲကိုကြောင်းမြင်နော်ဟုတ်ကဲ့သူကသူတိုက်ပြလူကိုတကယ်ဖူးဖူးမှုတ်ထားတာနော်ဟုတ်ကဲ့ဒီချက်ဟာလေအပြန်စားစားတော့တယ်အဲ့တော့သွားလို့ရှိရင်လက်ကွက်တည်းစူပါမားကတ်ပဲဖြစ်ဖြစ်အဲ့ grocery ကိုကွန်ဗီနီယန့်စတိုလေးတွေတဲသေးလေးတွေပဲဖြစ်ဖြစ်စားစရာတွေကသူပစ္စည်းနဲ့သူတို့လေသူတို့တိုင်းပြည်တုတ်တယ်ဆိုတော့တိုင်းပြည်ကဒီ import တိုက်သွင်းစရာမလိုတော့လေဟုတ်တယ်ဒီစည်းနဲ့ကို okay နေတော့သူများကိုမိခိုးစရာလည်းမလိုတော့ကို့လူမျိုးနဲ့ကို့အလုပ်တွေလည်းရကြเนาะတော်တော်အဆင်ပြေတာပေါ့ဒါပေမဲ့လည်းတော်တော်တော်ရုံးကန်ရတာเนาะတော်တော်သူတို့ live တွေတော်တော်မစွန်းတာဟုတ်တယ်ဟုတ်တယ်ဒီချက်သူတို့စီမှာလည်းသူတို့ကလည်းအရန်ကိုအဲ့ဒီဒီချက်ဆော့ဆော့ပြောတယ်ဒါတို့ရှီဘူယာဘူဒါတို့ဘာတို့ဆိုရင်မနက်ပိုင်းဆိုရင်ဒီချက်တုံးတုံးတက်ကြီးရွယ်ဟိုမြန်မာပြည်ကလူကြီးတွေပုံစံနဲ့ဆိုရင်တိုးလို့မလို့ဟိုမှာပြေးလောလုံးဒီချက်လူအုပ်ကြီးကလေဟိုထောင်ကနန်းထောင်ကနန်းလောက်ကြီးကတလုံးပြီးတလုံးအဲ့လိုကြီးအုံလိုက်အုံလိုက်ကြီးယထာရှင်းပြီဆိုရင်ထွက်လာလိုက်ပြေးလာလိုက်ဒီချက်တာတာဒီချက်ကနောက်ကြတော့ပိုးတယ်ဒီချက်ရောက်တဲ့နှစ်တွေ2001ကနောက်ဆုံးရတဲ့မှာဆိုရထားဘူးတာရောက်ရင်အဲ့မနဲ့ရုံသွားကြကြောက်စရာကြီးတကောက်ဟုတ်တယ်ဟုတ်တယ်မဲမဲလေးတွေပဲတွေ့တယ်လေအဝိစားတွေဟုတ်တယ်မဲမဲတို့စုတွေဝစ်ထားတော့မဲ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 နဲ့ဟဲကြောက်စရာတော့နေတကောက်တော့လေတိုးကျိတ်ပြီးတော့ဟုတ်တယ်ပြေးနေကြတာပြီးတော့သူတို့ကဂျပန်လူမျိုးဖြစ်ပြီးမသွားတော့သူတို့ကမြဲတယ်လေအမြဲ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 အဲ့လိုမျိုးတွေလုံးတော့အလူရက်ပဲဒီချက်အဲ့လိုသွားကြတာသူတို့စီကငါပြေးချိန်ငါချင်သိတ်လေဟုတ်တယ်အဲ့တော့ဒီစီးမစီးပါလို့မနေပြောနေဟိုတနေ့အောင်တွေ့လိုက်သေးတယ် Let's train in Japan ဆိုတာလေ Let's train in Tokyo ဆိုတာနောက်ပြဆုံးကြတာတော့အလူရက်တက်တာလေးမဆန့်ဘူးဟေးသူတို့ဘလို့တက်ကြလဲတော့မသိဘူးဘလို့တက်ကြလဲတော့မသိဘူးသိလားအဲဟုတ်ကဲ့အဲဟုတ်ကဲ့ဒီချက်တော့အကောင်းဆုံးရှိပါတယ်လေနော်ဟုတ်ဟုတ်တယ်ဒီချက်ဟုတ်တယ်ဟိုသူတို့တွေကအရင် stress များတယ်လေ stressful time ကြီးလေသူတို့လေဟုတ်တယ်ဟုတ်တယ်ဒီချက်ဟုတ်တယ်ဒီ driver ဆိုဒီ train driver ကြီးဟိုနည်းလေရာမနိုတာရာမနိုတာ line ကိုမောင်းတဲ့လူကတနာဖို့တော်တော်ကောင်းတယ်နော်ဟိုတန်း stress များတယ်ဟို within station to station မှာနော် between station stay down မှာ2 minutes ပဲရှိတယ်လေ2 minutes နဲ့ဆွဲခင်းရောက်တာနော်2 minutes တိဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီစေတကယ်တော့ system ကတော့တော်တယ်အဲ့လိုစီမံကန်ထားတာ management အရင်ကောင်းတယ်ဒါပေမဲ့လူတွေကအရင်ဖြစ်ဟုတ်တယ်ဟုတ်တယ်ဒီ system ဒီ management ဒီကိုထိန်းထားဖို့ဘာလဲအာ employee တအားကို stress ဖြစ်တာเนาะကြောက်စရာကြီး within business မှာ ဒီ train destination နဲ့ host station ရအောင်ဟုတ်ကဲ့တောင်းဖို့ဟိုဟာဖြစ်တာဟုတ်တယ်ဒီစက်ဒါတို့ဟိုမှာတစ်ခါတင်ရတယ်အဲ့ဒီဟိုဟာပေါ့ time pressure ပေါ့เนาะဒီစက်time pressure ကြောင့်ဒီအလုံးလုံးတဲ့လူပဲပြီးတော့သူတို့ကလည်းဒီစက်ဒီစက်တင်တဲ့အတိုင်းပဲဒါတို့ဟိုဟာပေါ့ hierarchy ပေါ့ဒီချေအဲ့ဒီ ranking အရာသူတို့ကဟိုဒီ single single အရင်ကြောက်ရတယ်ဒီချေအရင်ဒါတို့သွားဖြစ်တယ်အရင်ဟိုင်းဖြစ်တယ်ဟုတ်ဟုတ်ကဲ့ဒီချေဒါတို့သွားတဲ့အချိန်တော့သူတို့အဲ့ဒါတွေကိုတော်တော်ချော့ချနေပြီဒါတို့သွားတဲ့အချိန်မှာအဲဆရာတွေမေးကြည့်တာဝင်ဆရာအရင်တော့ဟိုပါရိုက်တယ်လူကျွန်တော်တို့ကရုပ်ရှင်တွေထဲမှာလည်းကြည့်ရတယ်ပေါ့အဲ့ဒါကြီးကအခုပပျောက်သွားပြီလားရှိသေးလားပေါ့နော်တခြားအသားတို့ဒီအလုံးဒီ aviation အလုံးမလို့ပဲမရှိရလားတခြားဒီ organization တွေမှာရှိလားပေါ့ကြောကြောမှန်ရှောက်မေးရပေါ့တခြားအဲသူတို့ကမဟုတ်ဘူးတာငါတို့လီတောင်းလိုင်းနေငါတို့ဝင်ကသာအချိန်လွန်ခဲ့တဲ့နှစ်20 25နှစ်လောက်အထိရှိသေးတယ်တဲ့အခုတော့နောက်ပိုင်းသူကအဲ့လိုပေါ့နော်နရင်းအုတ်တာတို့ရိုက်တာတို့ဟိုပိုက်ရိုက်တာတို့မရှိတော့ဘူးဒါပေမဲ့ပြစ်ပေးတာတော့ punishment တွေကတော့အဆုံးပေးကြတာပေါ့လေဒါဟိုအလုပ်လုပ်တာမှားသွားရင်ဟဲ့အောင်သွားမင်းငါစာပိသားပကံကိုမင်းသွားစီးရမယ်တူပါအဲ့လိုမျိုးတွေခိုင်းတာမျိုးတွေလူငယ်တဲ့၄50နှစ်အထိရှိသေးတယ်ပေါ့အခုတော့နောက်ပိုင်းသူကအရေးယူတာတွေကိုသူကဟို management အဖွဲ့အစည်းကနေဘယ်လိုပုံစံမဲ့အရေးယူပါပေါ့
လူလေကောင်းမှမဆူပါဘူးလို့အဲ့လိုမျိုးတွေသူတို့တော်တော်ယူကိုဆိုးရအစာညွန်ကြားလာတယ်ဒီချက်အဓိကအဲ့ဒီတီချက်ပြောတဲ့ဟိုဟာဂျာမန်တို့ရဲ့ line တော့မဟုတ်သူ GR line ကတခါအဲ့ဒီမှာအဲ့လိုပဲအချိန်ကနည်းနည်းလေးဒီစက္ကန့်ပိုင်းနောက်ကျရင်တော့ तू ကနည်းနည်းဒီအချိန်ကိုတင်လိုက်တဲ့အချိန်မှာအဲ့ဂွေမှာ तू အချိန်လုံပြီးယထာလဲသွားတာပေါ့ဒီချက်အေးလဲပြီးတော့နောက်ဆုံးတွဲသုံးတွဲလောက်နဲ့ဒီအစာဦးနဲ့သွားရိုက်ပြီးတော့တော်ရထားကြီးကတစည်းလုံးလဲပြီးတော့အဲ့အစာဦးတည်းကလူတွေတော်တော်များများသူကဟာလောက်ရှိမယ်ဒီချေထောင်ငန်းလောက်တည်သွားတယ်အဲ့နှစ်ကိုတော့ဒါမမှတ်မိတော့ဒါတို့အဲ့အကြောင်းနဲ့ဆက်ဆက်ပြီးတော့ဒါတို့ရဲ့ဒီ accident incident subject ဒီမှာတွဲတင်ရတယ်။တကယ်အဓိကတော့သူတို့ဒီနောက်ဆုံးဒီ counter measure ပြန်လုပ်မှုအတွက်ဒီ first ဟာပေါ့နော်အချက်လက်ဒီပြန်ချတဲ့အချိန်မှာဒီဝန်ထမ်းက driver ကသူဟိုပေါ့သူနောက်ကြတယ်နောက်ကြမှဟိုသူလိုရင်တဲ့ဘူတာကိုရောက်ရင်အဲစက္ကန့်ပိုင်းနောက်ကြသွားမယ်ပေါ့ဒီချေအဲနောက်ကြသွားရင်မင်းအချိန်မီမရောက်ဘူးဆိုရင်သူ့ကိုအဆူမဲ့စောင်းမယ်သူအဲ့ဒါကိုကြောက်တယ်ကြောက်တဲ့ကြောင့်သူချိန်တင်လိုက်တယ်အဲ့တော့ဒီအပိုင်းလေးသူအများပြန်ပြောတာပေါ့ဒီစက္ကန့်ပိုင်းမိနစ်ပိုင်းလေးနောက်ကြဆိုဘာဖြစ်သလဲပေါ့ဘာမှမဖြစ်ပဲနဲ့မင်းတို့အဲ့လောက်ဆူဆဲနေတော့ဟိုအပြစ်တွေပေးနေတဲ့အတွက်ကြောင့်ဝန်ထမ်းကြီးကကြောက်လန့်ပြီးလှုပ်တော့အခုလိုမလိုလားပဲနဲ့ထိတိုက်ပူတွေဖြစ်တယ်ဆိုပြီးခုနောက်ပိုင်းတော့သူတို့ကအဲ့ဒီဒီအပြစ်ပေးတာတွေကိုတော့တော်တော်လေးလျှော့လာဒီချက်ဟုတ်ဒါပေမဲ့သူကလည်းသူကတော့တင်းကျပ်တုံးမှာပဲဂျပန်ရဲ့အဖွဲ့စည်းတွေရဲ့တဘာဝကတော့ဟုတ်ကဲ့ဒီ error rocky ကတအားဆိုးတာဟုတ်ကဲ့ဟုတ်ကဲ့မမဘီနဲ့ဘယ်တော့မှမပါဘူးမမဘီလည်းတကယ်ကြောက်ရတာပါပဲဟုတ်ไอ้ตัวตัวเราปูซีกันไปปูจัดได้ป่ะดิอืมโอเคโอเคนี่สิโอเคไอ้ออกแกมสปอร์ตไอ้ออกแกมสโกมีดผิดปูเนาะไอ้โอเคเราก็ record ออกแกมสปอร์ตเนาะโลอัดโอเครีซอร์ทโกยาปูด้วยอเปี้ยนดันพุชลงတော့มันไม่รู้ละอะไรผิดတော့ลูกดิอลังาเตยอ่ะบ่เนาะถูกดิจริงโอเคไอ้จะจ้าတော့จ้าไล่ได้แต่แม้อเต้ใส่มั่นๆไม่รอไม่ติหรอกไม่ติโอเคโอเคดิจริงအဲ့နောက်ပိုင်းသူတို့ကအဲ့လိုမျိုးတွေအရန် time pressure ဖြစ်တဲ့အလုံမျိုးတွေဆိုရင်ဝန်ထမ်းတွေကိုအရန်ကြီးဟို force မလုပ်ဘူးဒီချေ force မလုပ်ဘူးအပြစ်ပေးတာတွေတိတ်မလုပ်တော့ဘူးနောက်ပိုင်းတော့ဟုတ်ကဲ့ဒီချေအဲ့လိုမျိုးတော့ဖြစ်တယ်လေအကုန်လုံးမလို့အဲ့ဒါလိုလားတဲ့ result တွေဖြစ်တာပေါ့ဟုတ်တယ်နောက်လဲပြီးတော့သူတို့မှာအရန် suicide တွေလုပ်ကြတာတွေကအဲ့ဒီအလုံးခွင်ရဲ့စိတ်ညစ်မှုတွေကြောင့်တချို့တွေကသူတို့လိုချင်တဲ့ level မရောက်ဘူးကိုကိုဒီချေကို depression တွေဝင်ပြီးတော့လေအဲ့လိုဖြစ်ကြတာရှိတယ်ဒီချေသူတို့ကအလုပ်တစ်ခုမရှိရင်မရနိုင်ဘူးနော်သူတို့လေဟုတ်တယ်ဒီချေကြီးတာပဲဟုတ်တယ်ဒီချေဟုတ်တယ်စည်းကြီးတယ်အေးတချို့ည20 30အလုပ်လုပ်တာအိမ်ပိုင်းနေပါရင်မရှိဘူးဒီချေဂျပန်မှာဟုတ်တယ်ဟုတ်ဟုတ်ကဲ့ဒီချေဟုတ်ကဲ့အများကြီးစည်းကြီးတယ်ဟုတ်ကဲ့ဒီချေချေရောက်ခဲ့တယ်ဒီကျဂျပန်ကဟုတ်ကဲ့ဘူးတော့ဒီရောက်တော့ anti chair လေး relief chip သွားတယ်လူတိုင်းကအော်ဘယ်နဲ့ဂျပန်ဩစတြေးလျတလောက်ဈေးကြီးတာများတက်တာတယ်တက်တာတယ်ဘာဖြစ်လို့အော်နေရလဲဆိုအမြင်ကတ်တာတယ်အင်းတောက်ပဲအင်းတောက်ပဲဗမာဖြစ်ပြီးတော့ဩစတြေးလျတက်တာတယ်ပြောတယ်ဟာဂျပန်မှာလာကြည့်လို့ကြောက်ကြောက်မှာတအားဈေးကြီးတာလို့သိရမလားဒီမမဖြစ်စီလဲရှားတယ်နော်ဒီချေဟုတ်ကဲ့ဖြစ်သွားဟုတ်ကဲ့ဟုတ်ကဲ့ဩစတြေးလျအခုမှဈေးကြီးသွားတာပြောမနေနဲ့တော့ဟုတ်ကဲ့ဟုတ်ကဲ့ဆရာတို့ရောက်ခါစားတော့ဟာဂေါ်ပြီးတော့တခြားမှာတစိတ်ကွန်ပျူတာအထုတ်ဟောလေးပေါ့တစိတ်လောက်အထုတ်ကလေးမှာ85 50ပဲရှိရပြ80ပဲထားပါတော့89 ပြ80ဟုတ်ကဲ့ McDonald's ရဲ့ရေကမ်းမုံက90 90အဲ့လိုမျိုးအဲ့မှာအဲ့ဒီမှာဟိုဂျပန်မှာရေလည်းဈေးကြီးတယ်လေ3000လောက်ကြီးအခုကျတော့ level 3000လောက်ပြီးတယ်ဒီမှာလည်းအရင်တက်လာတော့ဟုတ်ပြီ this slide ကိုဖတ်မယ်နော် change is hard to implement change is hard to implement ဟုတ်ကဲ့ဒီချင်းတကယ်ပေါ်ဆောင်မှုခက်တယ်တဲ့ဟုတ်ကဲ့ဒီချင်း Microsoft is known as a bureaucratic organization and at the same time a chaotic and unorganized place whereprocesses and approaches depend on individuals rather than a systematic approach to change အဲ့တော့သူက
တကယ်တကယ်ကြာဒီချက်ပြောပြောတော့ကိုကပြောလို့ဘောတကယ်တကယ်လုံးဟိုနေလက်တွေ့လုံးဘူးอ่ะတကယ်ဖော်ဆောင်မှုอ่ะခက်တယ်ချိန်ပြောင်းလဲဘူးอ่ะလေအဲ့တော့ဘာမှာ Microsoft okay Microsoft is known as သူဘလိုအနေနဲ့ဒီလဲ a bureaucratic as a bureaucratic organization အခုနပြောသလိုပေါ့တခုနပြောတော့ hierarchy high ဖြစ်တယ် bureaucratic ဆိုတာကဟာမှာ bureaucrats နဲ့ organization ဆိုတာထက်ဟို top down ပေါ့နော် hierarchy ရှိတဲ့ organization ပေါ့အပေါ်ကပြောတဲ့အတိုင်းလုပ်ရတယ် and at the same time တပြိုင်တည်းမှာပဲ a chaotic ရှုပ်ထွေးတယ် and a organized place နော်အဲဖွဲ့စည်းမှုညီညွတ်မှုမရှိဘူးတဲ့where barile places where processes and approaches no no thong long ni de thikat de nilan ni ya de depend on mi kho ni de be ma le individuals the ujin paw ma mi kho ni de rather than ba de le on a systematic approach to change de no pyaung le bo lou saung bo system အမစနစ်တကြပြအပြောင်းလဲကိုစနစ်တကြနီးလန်းနေတဲ့ချင်းကပ်ဖို့တဲ့တူတယောက်ချင်းရဲ့ပေါ်ကိုမူတည်တဲ့နီးချင်းကပ်တဲ့လမ်းနေရနီးလန်းနေပို့သုံးနေတယ်တဲ့အဲ့ဒါအကြောင်းမလို့ organize လုပ်လို့မရဘူးတဲ့အတူကြီးရဲ့အရင်ချင်းကိုတို့ကအဲ့ခြေပြုတ်တယ်လို့ဖြစ်နေတာပေါ့နော်ဟုတ်ကဲ့ဩတဖွဲ့လုံးတစုလုံးချင်းကြီးကိုပဲဥတီထားလို့စစနေတဲ့ချင်းကတဲ့ပုံစံမျိုးမဟုတ်ဖဲနဲ့တူးချင်းကိုချင်းကတဲ့နီလန်ဖြစ်နေတယ်တဲ့အဲ့တော့တဲ့ပုံစံမကြဘူးစစ်စီလုံးကိုစစ်စီယုံယုံမရှိဘူးတဲ့ Microsoft ကိုဒါကလည်း it depends on ဟောပေါ့ technology company ဖြစ်နေတာဟုတ်နော်ဆိုတော့ technology ကတကယ်အသိပညာရှင်တွေလေတကယ် brainy people တွေနော်brain ကောင်းတဲ့လူတွေเนี่ยဖွဲ့စည်းထားတော့ဒီလူတွေကိုတော့ control လုပ်ဖို့ကလည်းတယ်မလွယ်ဘူးねတူပါတယ်เนาะဟုတ်ကဲ့ဟုတ်ကဲ့ control လုပ်မှာမဟုတ်ဘူးလေ special အလုပ်သမားတွေလေเนาะဟုတ်ကဲ့ဟုတ် strategy တွေကိုဒီ Microsoft ကိုဒီ software တွေတီထွင်မဲ့ဖန်တီးမယ်ဆိုတော့သူတို့ရဲ့ brain တွေအရင်လိုတယ်เนาะအဲ့ brain တွေကိုနေတဲ့အခါအကြောင်းတော့သူတို့ကသူတို့တွေကို change လုပ်ဖို့ကမလွယ်ဘူးねတူတယ်အဲ့ကြောင့် individual ဖြစ်သွားတာဖြစ်လေ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့မှကြာတော့ပစ္စည်းတစ်ခုကိုထုတ်တယ်နော်။အနေနဲ့နင်ကနင်အဆင့်ကဒါလုပ်ရမယ်ဒါလုပ်ရမယ်။ဒါအပြီးရင်ဒါကောက်ထက်ဒီ formula တိုင်းသွားဆိုတခါလေးပြောလိုက်လို့ပုံစံကွက်ချလိုက်လို့ချလိုက်လို့ရတယ်။သူတို့ကြာတော့ချလို့မရအောင်နဲ့တူတယ်နော်။သူတို့ကြာတော့မှန်တော့ကျဟုတ်ကဲ့ကျနော်သူတို့ကြာတော့ဥပမာ for instance Google ကတော့အကောင်ဆုံး company လို့ပြောတယ်ကမ္ဘာပေါ်မှာလေအလုပ်လုပ်ဖို့အကောင်ဆုံး Google ကသူကဥနောက်အများဆုံးရတယ်တီထွင်ရတယ်ဟိုနည်းပြရတယ်ဆိုတော့အာပြဿနာတွေဖြေရှင်းရတယ် search engine ကို non search engine လောက်ဖို့ဆိုတာအကုန်လုံးကိုတခါလဲ up to date ဖြစ်နေရပါလေအချိန်လုံးပြောင်းနေရကြားသမျှသတင်းဟုတ်တယ်မလားအနည်းလုံးနေတော့ဒီလူတွေကို brain ကို fresh အမြဲဖြစ်ဖို့သွားရေသွားကူ tennis ရိုက်ချင်လား tennis court ရှိတယ် swimming pool ရှိတယ်နော်အလုပ်ချင်လဲညာလုပ်ချင်လဲအကုန်စားဖို့တောက်ဖို့အကုန် company မှာအကုန်စီစဉ်ပေးထားတာ Google ကဟုတ်ကဲ့ဟုတ်ကဲ့ဆက်အဲ့တော့ Microsoft လည်းဒီသဘောပဲเนาะအဲ့တော့ individuals ပေါ်မှာမူတည်သွားတယ်ဟိုရိုးရိုးလုပ်သမားတွေလို့အကားထုတ်တဲ့ company လို့အဲ့ဒါဆက်ရုပ်တွေကိုခိုင်းပြီးတော့ဆက်ရုပ်တွေကိုဒီခလုံးနဲ့ဒါပဲကြည့်ဆက်ရုပ်လုပ်တာမှားလားကြည့်ဒါမျိုးလုပ်လို့မရဘူးလေเนาะအဲ့တော့မှန်ပါတယ်ဆက်ဟုတ်ကဲ့အဲ့တော့ကျတော့အဖြစ်လောက်တယ်လीเนาะဟုတ်တယ်မလားဟုတ်ကဲ့တကယ်Now the change is hard to implement, man. Oh, Bigay. Okay. Bigay has often remarked how ideas should go hand in hand with actual implementation to make real change happen. Bigay's ka pyo de, has often remarked. Ma che cha de, khana khana. Cha li cha cha shi de de. Bigay's ka khana khana, ma ja khana, remark cha li cha cha shi de. How ideas to go hand in hand with actual implementation to make real change happen. ခုနဒီချက်ပြောလို့ပေါ့စာထဲမှာသာရေးထားတာနော်တကယ်တကယ်လက်တွေ့ change ကိုဖော်ဆောင်ဖို့တအားခက်တယ်ဆိုတာဒါပဲသူပြောတာတွေ့လား idea ကတော့
ဟုတ်နေပြီအဲ့ဒီကတော့ငါတို့ဒီလိုပြောင်းအောင်မယ်ဒီငါတို့ဈေးကွက်မှာဒါလို့ရင်ကောင်းမယ်တို့လို့ရင်ငါတို့များငါတို့ရဲ့ rivals competitors တွေငါတို့ beat လုပ်နိုင်မယ်ဆိုပြီးတော့ idea ထွက်လာတာပဲဒါပေမဲ့ should go hand in hand တင်းကြီးတင်းညုတ်တဲ့ idea နဲ့လက်တွေ့ actual လက်တွေ့ implementation ပေါ်ဆောင်မှု to make real change happen တကယ်ကိုအမှန်တကယ်ကိုလက်တွေ့အပြောင်းအလဲကိုဖြစ်လာဖို့လက်တွေ့ပေါ်ဆောင်ခြင်းနဲ့ idea နဲ့ညညမြတ်တာဘူးဆိုတာမလွယ်ဘူးတဲ့เนาะအဲ့ဒါဟုတ်ကဲ့တယ်ပေါ့ should go ဘလို့သွားမယ်ဆိုတာ तू ကခဏခဏအာမှတ်ချက်ကြတယ်ဆိုတော့မလွယ်လို့ပြောတာဟုတ်ပြီเนาะဟုတ်ကဲ့ရှင်အဲ့တော့နောက်တစ်ခုပြသေးတယ်เนาะပြီးနေပြီလားနောက်တစ်ခုအာပြင်ပါဦးဒီချင်ဟုတ်ကဲ့ခင်ဗျာအာနောက်တစ်ခု model เนาะ change modelOkay, so Minx Park. Queen's model of change. Okay, so. Minx Park and Queen, 1991. Four bold suggestion of fetters. Four broad suggestion of fetters, which can influence the extent to which an organization can change. At all. In 1991, ma. In 1991.Miss Park and Queen ကစတိတ်တက်လုပ်တယ်နော်ဘာတွေလဲ which one what is it four broad situational factors နော်အခြေအနေရကျေပြန့်တဲ့အခြေအနေရအကြောင်းချက်၄ချက်ရှိတယ် what are they why which can influence the extent to which an organization can change အဖွဲ့အစည်း company တစ်ခုအဖွဲ့အစည်းတစ်ခုကပြောင်းလဲနိုင်တဲ့အတိုင်းတာဘယ်အခြေဘယ်အတိုင်းတာဒီပြောင်းလဲနိုင်တာကိုလွှမ်းမိုးတဲ့အဓိကခြေပြန့်နဲ့အကြောင်းချက်အခြေအနေရအခြေအနေပေးတဲ့အကြောင်းချက်၄ချက်ရှိတယ်တဲ့အဲ့တော့အချက်၄ချက်ရှိတယ် company တွေပြောင်းလဲသွားတာအတိုင်းတာတခုဘယ်အတိုင်းတာဒီ company တခုကပြောင်းလဲလို့ရတာလွှမ်းမိုးတဲ့အချက်၄ချက်ရှိတယ်အဲ့တော့ number 1 organizationalAge and size. One of the most important factors formalized behavior are practiced in much older, whereas larger organizations have more elaborate structures and larger structure reflect to the age of the industry. Reflect the age of the industry since it goes as stabilities. So number one situation effect is organizational age and size. အဲ့တော့ company တွေကိုဘယ်တိုင်းတာတိပြောင်းလဲဖို့အတိုင်းတာတခုတိเนาะနှောင်းမို့တဲ့ဘယ်တိုင်းတာဘယ်တိုင်းတာတိလိုပဲပြောင်းလဲလို့ရမယ်လို့နှောင်းမို့တဲ့အချက်၄ချက်ရှိတယ် number 1အချက်ကဘာလဲဆိုတော့အဲ့အဖွဲ့အစည်းအဲ့ company ရဲ့နေရွယ်စားเนาะဒီ company က one of the most important factors formalized behavior are practiced in much order ဟုတ်ပြီเนาะ company တခုอ่ะပို့ပြီးတော့ကြာဟိုနေကြာလာတဲ့เนาะအဲပို့ကြာနေတဲ့ပို့ပြီးကြာလို့ရှိရင်ね formalized behavior တွေကိုပို့ပြီးတော့ရည်ကြီးတယ်တဲ့ one of the most important factors formalized behavior are practice in much order ဆိုတော့ company တက်တန်းရည်လာတာနဲ့အမြပုံစံချထားတဲ့အလေ့အကျင့်တွေပဲသူကသူတို့လုပ်နေတာအတိုင်းပဲ formalize လုပ်သွားတယ်ပုံစံတွေတက်ဒီတိုင်းဒီတိုင်းသွားတယ် whereas but whereas ဆန်ကြပဲအကြောင်းလာမယ် but larger ပိုကြီးတဲ့ organizations တွေ company တွေကြတော့တဲ့ have more elaborate structures တဲ့ပေါ်ပြီးတော့စူးစိထားတဲ့ structure တွေကိုသုံးနေတဲ့ and larger structures ပေါ်ပြီးတော့ကြီးမားတဲ့ဖွဲ့စည်းပုံတွေလုပ်တယ်နောက်ပြီးတော့ reflect the age of the industry တဲ့ since it got established ဆိုတော့ပြောချင်တာကเนาะဒီ company ကြီး company ကနှစ်ကြာလာတယ် old company မှာပေါ်ပြီးအသက်ကြာတယ်အပေါ်ပြီးအသက်တက်တန်းညင်းတာတက်တန်းညင်းတဲ့ company တွေမှာကပုံစံချထားတဲ့ behavior အတိုင်းဒါပဲ practice လုပ်နေတယ်။ဒါပေမဲ့အဲ
ပိုကြီးတယ်သူတို့လောက်တော့တက်တမ်းကြီးသေးဟိုမရင်သေးဘူးအဲ့ဒီ company တွေကြတော့ e-twin ထားတယ် more elaborate flexible ဖြစ်တာပေါ့လေ structure တွေသုံးနေနောက်ပြီးတော့ပိုကြီးတဲ့ structure တွေသုံးနေ reflect the age of the industry since it got established အဲ့တော့သူစပြီးတည်ထောင်နေ kick ကိုလိုက်ပြီးတော့ခင်ဗျာလက်ရောညီထွေတဲ့ structure ကိုပိုကြီးတဲ့ company နဲ့ပြောင်းလဲလုပ်နိုင်ပေမဲ့သက်တမ်းရင်းတဲ့ company ကြတော့အဲ့လိုမပြောင်းနိုင်ဘူးတဲ့နော်သက်တမ်း own own ဖြစ်နေတဲ့သက်တမ်းရင်းလာတော့ဟိုးရှိရှိတော့ပုံစံဝယ်ဆွဲခိုင်ထားတယ် traditional brand သူတို့ဒီတိုင်းပဲ formal အတိုင်းပဲဒီတိုင်းကြိမ်းသွားတယ်ကွာမပြောင်းကျင်တော့ဘူးပေါ့မပြောင်းတော့ဘူးငါတို့ဒီလိုပဲနေနေကြတာပဲဒီလိုပဲပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာပေါ်လာတဲ့ပိုကြီးမားတဲ့ပိုကြီးတဲ့company တွေကြတော့ kick ကိုလိုက်ပြီးတော့ဒီခေတ်မှာဒါခေတ်စားတဲ့ဒီတိုင်းငါတို့ company structure ပြောင်းရမယ်ဆိုပြီးတော့ဤထွင်ပြီးတော့ခေတ်နဲ့လိုင်လုံးညီတောင်လိုက်ပြောင်းနေတဲ့နော်အဲ့ဒါကြတော့ hotel တွေနဲ့ဆိုင်မှာပေါ့နော် hotel stay မှာ show hotel stay ကြတော့Stanford တို့နော်ဒီ Singapore နာမည်ကြီးတာ Stanford ပဲဈေးကြီးဆုံးက Stanford တင်တယ်အရင်နာမည်ကြီးတယ်လေတန်ပါးနဲ့ပါတော့ရိုက်ပြတယ်တအားဈေးကြီးတယ်ဒေါ်လာ3000လား4000လားမီတညအောင်လို့အဲ့ဒါပုံမှန်တော့တဲနေနဲ့မီလီယံနာဘီလီယံနာတွေရှိတယ်လေဟောသူတို့ကဝီလန်းတွေကိုလေလောက်ခိုင်းတာမှဟာဒီကဲဖို့စီစနစ်ကြပြီးတော့ service ကရေးလက်ကောင်းတာကောင်းတာပေါ့လေဈေးကလည်းရမ်းကြည့်တာဟုတ်နော်အဲ့တော့တက်တာကလည်းနည်းတဲ့တက်တာမဟုတ်ဘယ်နဲ့ဘယ်နဲ့ခုနှစ်ရှိနေပြီလဲစိတ်ရာစုပြန်ရှိသွားပြန်တော့ risk hotel လည်းရှိသေးတယ်နော်အဲ့လိုမျိုးတွေကျတော့သူတို့ကဟိုးရှိရှိတုန်းက behavior တိုင်းမဲ့နေတာပဲเนาะသူတို့ရဲ့ elevator stay ကိုကြည့်လေဓာတ်လေကားတွေဆိုရှိရှိတုန်းကပုံစံတိုင်းမဲ့เนาะဟိုအဲ့တိုင်းမဲ့ဟိုပြင်တော့ပြင်တယ်ပြင်တယ်ဆိုတာလေရှိရှိတော့ရှင်းမှုလေးမပြတ်ထားတယ် structure တွေဆိုတော့ဒီတိုင်းအခုခုဒီနေ့လားမနေ့လားမသိတွေ့လိုက်တယ် Australia မှာဒီ Sydney မှာအကောင်ဆုံးluxurious spot ဇင်ခံဟိုတဲ့အကောင်ဆုံးကနေပါအောင်ကမ်ပလီတဲ့ကမ်ပလီကဟာတီချာတို့တိတော်မသိသူဟာတကယ်အိုးရှင်းအိုးကြီးဟိုအော်ပရာဟော့စ်နားမှာလမ်းတွေထဲမှာရှိတော့မသိဘူးပေါ့လေအခုတီချာတို့တိညာတကယ်သိတယ်မလားဟိုခုခေတ်ပေါ်တဲ့ရှင်းပြတဲ့ဟာလေးတွေပေါ့ဆိုဖီတဲတို့သိမလားအာခရတပါခရဟိုတဲတို့ယူတန်တို့သိတယ်မလားနိုဗိုတဲတို့ဒါတို့ပဲသိတာဟိုသိတယ်မလားကိုတော့နိုင်တာလေအဲ့ဟာတွေပဲတော့နိုင်တယ်ဆိုတော့အဲ့ဒါလေးပဲတည်တယ်ဖြတ်သွားဖြတ်လာအဲ့နားမှာတွေ့တာတွေပေါ့အဲ့တော့အဲ့ तू ကတော့တကယ်ရှေးရိုးစင်လာတိုင်ဟာဒီကင်းကို elegant ဖြစ်ပြီးတော့အာတည်တယ်မလား luxurious ဈေးလည်းကြည့်တယ်တညောင်တစ်ထောင်ဘလောက်လဲမသိအဲ့အဲ့တော့ဒါပေမဲ့ဟိုရှေးပုံစံလေးလုပ်ထားတာအဲ့တော့အဲ့တမို့ formalized behavior အော်တော့ပုံစံတိုင်းမဲ့မပြောင်းရှေးမှုတိုင်းမဲ့နေတယ်ပုံစံနဲ့အတိုင်းမဲ့ပုံစံကိုတည်းမှာပဲနေတယ်ဒါပေမဲ့ larger organizations အဲ့ခုနောက်ပေါ်လာတဲ့အပေါ်ကြီးတဲ့ organization ကအခု Novodex chain ကြီးဖြစ်တယ်မလား Novodex တိုက်ပြီးတိုင်းမှာရှိတယ်စစ်ပြီးမှာဆိုဒီမြို့တွင်ရောမြို့ပြင်ရောဒေါ်လာ100လောက်ရှိမလားမသိဘူးတော်တော်များတာသူ chain ကလေတအားများတယ် Novodex တိုက်ပြီးတိုင်းမှာလည်းရှိတယ်เนาะဒီမြို့တစ်မြို့ထဲမှာလည်းအများကြီးရှိတယ်เนาะသိလားဟုတ်ကဲ့ဟုတ်ကဲ့အဲ့မှာ Apple International လေအတီချာတို့အိမ်သားမှာ Apple နဲ့ Apple ဟုတ်ကဲ့ဟောမြို့ထဲမှာကိုကတော့မြို့ထဲမှာကိုတရုတ်တန်းနားမှာတခုနော်ဟိုဒါလင်ဟာဘာတူရစ်အထရက်ချင်နားမှာတခုနောက်တစ်ခါအဲ့အဲ့ဒါလင်ဟာဘာကမဒါလင်ဟာဘာနားမှာနှစ်ခု၃ခုအိမ်သားလေးတွေ၃ခုရှိရဲ့အော်အများကြီးပဲသိလားအာဟုတ်ကဲ့အဲ့အမျိုးတွေကြတော့ကုမ္ပဏီကြီးတယ်ဒါပေမဲ့ခင်မိတယ်နော်ကိုရှိနေတဲ့ age reflect the age ဟာဒီခု modern ပေါ့ modern age မှာ modern နဲ့လိုက်အောင်သူကလိုက်ပြောင်းတယ်ပေါ့နော်အဲ့တော့Okay. Since it got established, tu sa bi yo zai kwat da win ne a chain ma industry ye kick ko like bi yo tu reflect dai jaw bian ha bi yo like jaw me no da mae tat tan yin ne won ni ni ja raw ma pyaw mu de di time mae ni de da mae naw paw bi yo ji ji de organization ni ja kick ne ni like jaw me de a raw age ne size ko mu di de de tat tan yin ne age ka old fashion tu de ကြည့်တဲ့ organization တက်တန်းတော့မမြင်သေးဘူးခင်မိတယ်ပေါ့เนาะအဲ့တော့သူ့ရဲ့တက်တန်းနဲ့သူ့ရဲ့အရွယ်အစားပုံမှာမူတည်ရဲ့တဲ့เนาะဟုတ်ကဲ့မနှစ်ခုထပ်တော့ပါလားဘယ်လိုလဲနှစ်ခုထပ်ပါလဲမသိနောက်တစ်ခု order set up continue out
Number 1 continue be. Young organization in the startup stage have relatively smaller structures and less time on establishing formal traditions and practices, which in due course of time may act as barriers to change, adjust with the change, and accept the change. Organization age and change size for no two year that damn it. Two year US Alabama moody, we are young and she or a change on a moody day. For instance, young organization in the startup age and Kuma Domini the Calaria startup stage, detailed same as she do have relatively time down to cook neck a thin thin body, smaller structure that they did it to Kuma started a sensor. Smaller OB structure. She there, Pussy Bum, she there. Less time on establishing former traditions and practices. So, do a Kuma Sare organization is a theatre, a Kuma Sare, so do a structure, a Pussy Bungale, OB theatre, now be all a chingale thing me out late. A Kuma Sati town is raw. Baloma, change my pain, I guess, dog. Establishing detong and yama former traditions and practices and pomzanjare cheyo silari religion you do malone nine who which in due course of time no a chain like we do a pomzanjare malone nine who that may access barriers to change that trailer and a young little book daddy a chain ya ball aloshine do a chain like we do my young nine neighbor adjust with the chain and accept the chain. Down below, I lie. Look at that, young lemon. Like young, you do young, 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 oh, you know, Tushima, that dance you lare, but as he did, looked at it for my tradition and practice at the dua, chain baby like you, dua, araria, two yet, young motor, very as they pit their dumalina, good. But so, dua, kuma, digas, ali, where she did it, eh? Or chain my pain, I move. No? So, that dance you did it. Error, dale, age net, that's I need it. Number 2. Error, age net size go be dobby. That dance size got a be dobby. Number 2, second step, second influence, ka vales or technical system. Okay, technical system constitutes the instrument used by the organization for producing the desired outputs. The technical system can affect the organizational structure broadly in 3 different ways. Technical system constitutes the instruments used by the organization for producing the desired outputs and output toko no result book. Look at that toko, look at that result book, toko threat. No organization a don't view that. Kariyari bongo boma moody bro. No technical system na quasi. Or technical system na the load genet trunk on low desire output. Throw low at it. Throw low genet. And you see or top put a no? And follow Velo Kariyari don't you are mesura go technical system na don't yet up. Quasi be up. No? Hello. Otherwise, the ball is so Microsoft, so the compute the technology H ma no technical system na computer tome so ye computer tote down at low instruments are lule no hardware lume software lume and I go a technical system na crazy. Technology system, nani block.
ဘယ်ဟာကိုထုတ်မယ်ဘယ် result ကိုလိုချင်တယ်အဲ့ဒါကိုဘယ် instrument သုံးရမယ်ဘယ်ပစ္စည်းတွေဘယ်လိုဆက်ပစ္စည်းတွေเนาะဘယ်လို software ဘယ်လို hardware တွေသုံးရမယ်လို့ကြားခံပြီးเนาะအဲ့တော့နောက်တစ်ချက်က the technical system can affect the organizational structure တဲ့ broadly in three different ways အဲ့တော့ဒီ technical system ကပဲควายชาควายပြားတဲ့အချက်3ချက်ควายပြားတဲ့ different เนาะควายပြားတဲ့နီလန်3လမ်းနဲ့ organization structure ကိုဖြစ်စေတယ်တဲ့ get effect ဆိုတာထိရောက်စေတယ်ထိခိုက်စေတယ်ဒီ organizational structure company ရဲ့ဖွဲ့စည်းပုံကိုကျဲကျဲပြန့်ပြန့်ချားနာတဲ့နီလန်3လမ်းရှိတယ် technical system ကဖန်တီးပေးတာဆုံးဖြတ်ပေးတာဘာတွေလဲOrganizations which are highly regulated and dominated by the technical system display more of bureaucratic pressures. Organizations which are highly regulated and dominated by the technical system. Technical system not.dominated လွှမ်းမိုးထားတယ် highly regulated သူကအဲ့ technical system ကပဲအများအပြည့်စေခိုင်းထားတယ်ဘာတွေလဲ display more of bureaucratic structures တဲ့အဲ့ဒါမှာ technical system နဲ့ dominated လုပ်ထားတဲ့ highly regulated လုပ်ထားတာတွေကဘာတွေသွားတူလဲဆိုတော့bureaucratic structure သွားဖြစ်တယ်တဲ့အဲဘယ်လိုပြောမလဲ top down ဖြစ်သွားတာပေါ့ဟုတ်ကဲ့ technical system ကိုမိကိုထားတယ်ဒီ organization ကအဲ့တိုင်းမဲ့အဲ့ technical system တိုင်းမဲ့သူက follow လုပ်နေတော့ top down စီစဉ်သွားတယ်အဲ့ဒါကြောင့်မို့ bureaucratic structure ပိုဆန်တယ်လို့ပြောတာဘာဖြစ်လို့အခုနပြောလို့ပေါ့နော် microsoft တို့ဘာလို့ဒီ online နေကြတော့အဲဘယ်လိုပြောမလဲtechnology ကိုတအား highly အားကိုးထားရတာ哦เนาะ technical system နဲ့ technology ကိုတအားအားကိုးထားရတော့အဲ့ဒီအတိုင်းမင်းအစစ်စင်သွားတယ်အဲ့အစစ်စင်သွားတာမှန်သမျှ bureaucratic structure ဖြစ်သွားတာပုံစံကွက်ထဲကိုဖြစ်သွားတာပြောချင်တာပေါ့เนาะဟုတ်ကဲ့ organization having highly complex technical systems tend todelegate the process of decision making to highly skilled or professional staff for managing any raw no a talk company de on the managing the technical staff sorry jan ni de no for managing the technical staff ko ko to ai kan na ta pyo organizations having highly complex technical systems ရှုပ်ထွေးတဲ့နောက်ဖွဲ့စည်းပုံရှိတဲ့ technology system ကို base လုပ်ထားတဲ့ company တွေကြတော့တဲ့ tend to delegate ဖွဲ့စည်းတယ်ပို့ဖြစ်ဖို့ညားတယ်ဗါလဲ the process of decision making သုံးပြချက်ချတဲ့အဲလုပ်ထုံးလုပ်နီးမှာလုပ်ငန်းစဉ်မှာသဘောတရားလုပ်ငန်းဒီမှာ to highly skilled or professional staff for managing the technical staff တဲ့နော်အဲ့တော့သူက technical system ကိုတအားယုံပြီးကိုထားတော့နော်အဲ့ဒီခုနပြောသလိုပေါ့ technical သုံးတဲ့ company တွေက brainy people တွေအဓိကထားတယ်လေအဲ့တော့highly skilled so talented no brainy people တွေခုနောက်ကောင်းတဲ့เนาะအသိပညာရှင်တွေ or professional staff တွေကို for managing the technical staff တဲ့အဲ့တော့ decision making မှာဘာကိုသူတို့ကဦးစားပေးလိုက်လဲဆိုတော့အသိဒီ technical ကိုပိုကျွမ်းတဲ့အသိပညာပိုင်းဆိုင်ရာ technical ကျွမ်းတဲ့သူတွေကိုဦးစားပေးပြီးတော့သူ့လက်အောက်က technician တွေပြန်စေခိုင်းဖို့သူကလုပ်တယ်တဲ့အဲ့တော့ဆော့ဆော့ပြောသလိုပေါ့နော် Google တို့အဲ Apple တို့ Microsoft တို့ဆိုရင်ဒါ technology ကို base လုပ်ပြီးတော့သူတို့ကဟိုနေ
ရက်တည်နေတဲ့ဟိုနည်းအဖွဲ့အစည်းတွေမလား company တွေမလားအဲ့တော့သူတို့ကအဓိကသူတို့ brain ကအဓိကအဲ့တော့အဲ့ဒီလူတွေကသူတို့ချမှတ်ပေးတဲ့သူတို့ technology အတိုင်း data တွေလောက်ဆိုပြီး technical stuff တွေကလိုက်လို့ရနော် technical stuff နဲ့ professional stuff မတူသေးဘူးနော်ဒီ highly skilled or highly skilled or highly professional stuff ဆိုနဲ့ technical stuff နဲ့မတူသေးဘူးဆိုတော့ engineer နဲ့ technician กว่าလို့ပေါ့နော်ဟုတ် तू อ่ะโอเคโอเค or strategy ဒီဒီစက်ပစ္စည်းတွေကိုတီထွင်လိုက်တယ်တီထွင်တဲ့လူကတခုဟုတ်လားဒီ technology ကိုကျွမ်းတဲ့လူကတခုဒီ technology ကိုလက်တွေ့သုံးဖို့ဘာတွေဘာတွေဒီစက်ကိုဘယ်လိုသုံးဘယ်လိုသုံးဆိုပြီးတော့ဟိုကပြီးထွင်ပေးပြီးဖန်တီးပေးလိုက်တယ်သုံးဆိုပြီးတော့ဒါတွေလုံးဆိုပြီးတော့နေ့စဉ်လေပတ်ရတာက technician တွေကလေပတ်အဲ့ဒီဘောပြောတာအဲ့တော့ highly skill ဖြစ်တဲ့လူတွေကိုဦးစားပေးလိုက်တယ်ဒါ technical system ကနံပါတ်1ဖြစ်သွားတာကိုအဲ့တော့ပိုတက်တဲ့လူပိုကျွမ်းတဲ့လူတီထွင်တဲ့လူကရှေ့ရောက်နေတာပေါ့ဒီဘောကိုပြောချင်တာပေါ့နော် okay okay so and now the cool technical system and organization with automated technical system tend to adopt much clear and flexible fluid and flexible structure for proactively responding to the changing requirement of the times. Ah, error night the companies take with automated technical system. Kono auto dwara. Japan ni ni ma bo no. Toyota ro ba ro car ri thout da. Robots de ne auto lout tha na be. No? Okay. They are tend to adopt. A da de ya lakkhan le shi de much fluid and flexible structure. And fluid so da ka twat let da bo. Fluid sa ye lo bo. A lo myan myan twat let le. Flexible sa ပြောင်းလဲလို့လွယ်တာပေါ့လိုက်လုံးကြီးထွေတာပေါ့နော်တက်တက်လက်လက်နဲ့လိုက်လုံးကြီးထွေဖြစ်တဲ့ဖွဲ့စည်းပုံရှိတယ်တဲ့ဘာအတွက်လဲ for proactively responding to နော် proactively ဆိုတော့တကယ်ကိုတက်တက်ကြကြနဲ့မြန်မြန်စွာ respond လုပ်ဖို့ဘာလို့လဲ changing requirements of the times အချိန်နဲ့လိုက်ပြီးတော့ဒီ technology အခုကြည့်ပါလားနော် technology age လို့ပြောလို့ရတယ်ဒီခုခေတ်ကဟုတ်တယ်မလားအကုန် technology တောင်းနေတာနော်တနေ့နဲ့တနေ့ကိုမတူဘူးအခု AI ကအဲ့ဒါဟိုတနေ့ teacher မ UTS လေ teacher master ပြီးခဲ့တဲ့ကိုတောင်းကိုပြန်သွားတယ်လေ seminar အတွက်အဲ့ seminar တက်လက်ကြပြီးမှအများကြီးပဲ AI ဘာကြောင့်လူတွေစိတ်ဝင်စားလဲဆိုတော့ topic က AI ဖြစ်နေတယ်လေနော် okay faking it ဆိုပြီးတော့ဒါ AI ကလူရဲ့ဦးနှောက်ကို fake လုပ်တာပဲလေ तू ကပိုတောင်းအောင် तू ကပိုကောင်းနေရလေသိလားသိလား okay အဲ့တော့လူတွေတီထွင်လိုက်တာနော်လူတွေတီထွင်တာလူကိုပြန်ရောရုပ်ရှင်တွေပေါ်ပြီးပြီလေနော်ရုပ်ရှင်တွေအများကြီး Okay AI ကလူကိုပြန်တိုက်ခိုက်တာတွေပါတယ်ရုပ်ရှင်တွေအများကြီးထွက်သွားပြီးပြီအဲ့တော့အဲ့ AI ကိုဘယ်လို control လုပ်မလဲဆိုပြီးတော့အဲ့ seminar လုပ်တာတစ်ခါခန်းလုံးပြေပဲလာလိုက်ကြတာအရင်တော့ seminar ဆိုလူကတလောက်မရှိ6ချီ6ချက်နဲ့အခုဆိုလာလိုက်ကြတာအဲ့နေရအဲ့မှာ AI မလို့ teacher လည်း AI မလို့စိတ်ဝင်စားကြီးသွားတာပဲ teacher တော့ကြောက်တယ်ဘာလို့ရှိပါလဲအမေဟိုရက်ပြန်နေမကောင်းတော့မတော်ပြည့်ဘူးတော်တော်ကြောင်းနဲ့ပြတ်သွားတာအဲ့ covid ဖြစ်တော့တော်ပြည့်ဘူးနေမကောင်းတော့လေသွားမယ်ကြလိုက်တဲ့မိုးရွာလို့အေးလို့နဲ့လူကနေမကောင်းတော့မသွားပြည့်ဘူးအဲ့ဒီခုကြောင့်ကန့်ကောင်းသွားတယ် AI ဖြစ်တဲ့ subject ကြောင့်ကိုကနေလေးလဲတာတော့နေကောင်းပြီသွားပြည့်သွားတယ်အဲ့တော့အခု proactively ခါတဲ့အေးတကယ်ကိုတက်တက်ကြွကြနဲ့ response တုံ့ပြန်ရမယ်ဘာလဲ the changing requirements of the times အခုအချိန်ကိုလိုက်ခစ်ကိုလိုက်ပြီးတော့ခစ်ရဲ့လိုအပ်ချက်တွေကိုလိုက်ပြောင်းရတာไอ้เปียงน่ะโห response หลบต้องเปลี่ยนโพด้วยตะๆจั่วๆเนาะหลบผู้ปูပြီးတော့ล้วยกูตက်လက်တယ်တဲ့ไอ้ technical system ပေါ်မူတည်ပြီးတော့ organization เนี่ย auto หลบท่าเนี่ย company อ่ะเปียงผู้ปูล้วยတယ်တဲ့โหตะชู่เลยจ้ะ company เนี่ยอยู่อซาရှိတယ် budget ပေါ်มามูတည်တယ်โอเคဟုတ်တယ်မလားအဲ့တော့ तू อ่ะเปียงขึ้นไหนตัวโหတက်နတက်နိုလော်ဂျီတို့ကအော်တိုမလုပ်ထားနိုင်ဘူးအဲ့လိုလူမျိုးကြတော့အဲ့လိုကမ်ပဏီမျိုးကြတော့ခစ်ကပြောင်းနေမဲ့ဘုံနဲ့သူထမပြောင်းနိုင်ဘူးသူမှတက်နိုလော်ဂျီလိုနေတယ်လေဒါပေမဲ့ဟိုဒီကိုတက်နိုလော်ဂျီ technical system ကိုအော်တိုလုပ်ထားတာအော်တိုဆိုအမြဲတမ်း technical system တွေကပြီးကိုအားထားထားတဲ့ကမ်ပဏီကြတော့လင်းလင်းမြန်မြန်တွတ်တွတ်လဲလဲတခါတခစ်နဲ့နီးခစ်ကဒီ technology develop
မြင်းမြန်းဆန်းဆန်းကြောင်းနေတွဲလဲလိုက်ကြောင်းလို့ရတယ်နော်မှန်ပါတယ်ရှင်ဟုတ်ကဲ့ဖြစ်လာတော့ဟုတ်ရမလားအခုဒါတဲ့အဲလိုမတ်စ်ကအခုရေဝါတာအင်ဂျင်အောင်လုပ်တော့မယ် तू ကဘာဖြစ်လို့ဒီ technology တခုလုံးထုံးလုံးဝင်ရေလို့နောက် तू ကအရင်ကို तू က advance ဖြစ်နေတဲ့လူကိုဟုတ်တယ်မလားဟုတ်ကဲ့ဒီဆက်ဟုတ်ကဲ့အခုလောက်ခါရောက်ကြအောင်ပါတိလားအကုန်ဟုတ်ကဲ့ဖြစ်ရမလားအကုန်ထိုင်ငုံရမယ်အကုန်အလုံးပြုတ်မဲ့ဂိမ်းနေသူလုံနေရသေးလားအဲ့လိုဖြစ်သွားဟုတ်ကဲ့ဒီစက်ဒီကဝါတာအင်ဂျင်ပေါ်လာရင်တော့ဒီ industry တစ်ခုလုံးတော့ခမင်းငါတော့မှာပေါ့အင်ဂျင်ပါဟုတ်ကဲ့ဒီစက် mechanical တွေဘယ်လိုလုပ်ကြအောင်ဟုတ်ကဲ့ဟုတ်ကဲ့ဒီစက်အဲတဘောပေါက်တယ်နော်ဒီဟုတ်ကဲ့ဒီစက်ဟုတ်ကဲ့ဟုတ်ပြီ number 3အဲဒါလေးကတော့ဟုတ်ကဲ့ဟိုကတော့ number 2တော့ technical အတိုင်းသွားတယ်No, number 3. Okay. The environment. Mm. Okay, teacher. The environment, external factors beyond the organizational control, market-driven forces, market-driven forces, socio-political, environment, economic changes. Environment. Okay, teacher. Socio-political environment, economic changes and many others. The environmental factors influence the organizations in the following ways in terms of their adaptability with the change. အဲ့တော့ environment ကအရန်ကိုပြောလို့ကောင်းတယ်နော်အဲ့ဒါက external factors ဖြစ်တယ်အဲခုနကဒီချက်ထည့်ပြောချင်တာဒီကောင်းစေမရောက်လာသေးလို့ပြောလို့မဖြစ်လို့နော် external factors environment ဆိုတာကခုနကပြောလာတယ်တောက်လျှောက် teacher တို့ last things last week တည်းကဒီ change ကိုပြောလာတာအဲ့ဒီမှာအကုန်က internal တွေကြီးပဲနော်အထက်ပိုင်းကပြောင်းတယ်အောက်ပိုင်းကဘာဖြစ်လဲ employee ကဘာဖြစ်လဲအဲ့ဒါ within the organizations the companies အတွင်းမှာပဲပြောလာတာအခုကျမှအပြင်ကိုအပြင်က change ကပြောင်းချင်တိုင်းပြောင်းလို့မရဘူးဆိုတာပဲဘာလဲဆိုတော့ external factors ရှိသေးတယ်ခုနကတောက်လျှောက်ပြောလာတာNo, since last week we have been talking about things are internal factors. Company name ma be phit nya. Aku ja da ma hou bu external factors environment la. No, ba jaung le beyond the organizational control, out of control. No, a la be. Organization internal factors to control lou bu daw taw khet de da no. Da ba me okay. Ya de de. External factor ja raw tu ye control ga lut twa bi.control လုံးလုံးများ for instance environment one of environmental factor is covid ဖြစ်တုန်းကဘသူမှလည်း no one expected ဟုတ်တယ်မလားဘသူမှမကြောက်ဘူးဝုန်းစုံထားဖြစ်တယ်အကုန်လုံး shut down ဖြစ်သွားတယ်ဟမ်เนาะမြို့တွေရွာတွေအကုန်လုံး shut down ဖြစ်သွားတယ်လူတွေအပြင်ထွက်လို့မရချော့ကတ်သွားတယ်ဟုတ်လားမလားအဲ့လိုမျိုးဖြစ်သွားတယ်အဲ့တော့ organize အဲ့တော့ out of control ပဲ environmentalနော် external factors ပဲမဟုတ်ဘူးလားနော်အဲ့တော့ company တွေပိတ်လိုက်ရတယ် airlines industry တခုလုံး all the planes were grounded နော်အော်လေးမြန်နေဆိုရင်ဗာလေ US ရဲ့ဘယ်နေရာဆိုလဲအဲ့မှာတွားရတာကြီးဖြစ်ကိုရောက်သွားတယ်လေးမြန်နေဟုတ်ကဲ့အဲ့မှာတွားရပြရတာကြီးရှိတယ်တချို့လေးမြန်နေလေအဲ့ဓာတ်ပုံတွေဟုတ်ကဲ့တချို့လေးမြန်နေအဲ့မှာတွားရရတယ်အိုး Singapore Airlines ကတော့ Singapore မှာပဲရထားရတယ်နော်ဟုတ်တယ်ဒီချက်သူကဒီဘက်မှာဟွာဒီဘောဒီချက်ဟိုဘေးခေါ်တာဗောသားတို့ဒီမှာတော့ဟိုဂျပန်ဘက်ကတော့ open spot ခေါ်တာဗောသူကတော့ကုန်တင်လင်းရင်တို့ဒီ night schedule flight ဒီစင်းမယ်ဆိုရင်ဟိုယာယီဟိုတာမန်နဲ့တွဲပြီးလှုပ်ထားတဲ့ parking နေမဟုတ်ဘူးဒီချက်အလွတ် parking နေဗောအဲ့ဒီနေရာတွေမှာတွားရရတာဗောဒီချက်တကယ်တမ်းနေရာကြီးချက်တော့လွတ်လွတ်တော်သေးတယ်ဟုတ်ချို့ airport ချို့ airlines တွေကအဲ့ဒီမှာ US မှာဘယ်နေရာမှာဆိုလဲတခါတည်း ground တက်သွားဖြစ်နေတာ။သွားရက်ထား။ဟုတ်တယ်တီချာ။အဲ့လိုကိုတွေ့ခဲ့တာနော်။အဲ့ဒါ external factor ပဲနော်။အဲ့ဒါ out of organization and control ပဲနော်။ beyond the organization and control market driven forces and other market driven forces နော်ဈေးကွက်ကတွန်းပို့တဲ့အားတွေလည်းရှိသေးတယ်။ဈေးကွက်ကနော်ဒီပစ္စည်းကိုအဝယ်လိုက်တယ်ငါတို့ပစ္စည်းကိုအဝယ်မလိုက်တော့ဘူးအဲ့ဒါ organization ကဘလို့မှ control လုပ်လို့မရဘူးเนาะ customer တိုက်ရဝယ်မှာပဲเนาะအဲ့တော့ mobile phone popular ဖြစ်တယ်ဟုတ်လား iPhone ဖြစ် iPhone
iPhone အသစ်တစ်ခုထွက်တယ်16ထွက်16နောက်လိုက်တယ်အခု iPhone ထွက် iPhone နောက်လိုက်တယ်ဒါပဲเนาะအဲ့တော့ socio political environment အဲ့ဒါလဲ socio political ဆိုတာကလူမှုရေးနိုင်ငံရေးနဲ့ပတ်သက်တဲ့ environment ပါဝင်ခြင်းဟုတ်လားအတိုင်းပြည်တစ်ခုမှာเนาะလူမျိုးရေးအဓိကရုံးဖြစ်တာတို့ဟမ်သမရအပြောင်းလဲဖြစ်တာတို့ election เนาะ electionelection တွေဖြစ်တယ်ဆွဲတယ် campaign တွေလုပ်ကြတယ်အဲ့ချိန်မှာလူတွေ shopping ထုတ်ဖို့တိတ်ဆိတ်ဝင်စားတာတွေရှိတယ်အဲ့အဲ့ဒီပွဲတွေလေအိုးပွဲဒီပွဲတွေစိတ်ဝင်စားပြီးလိုက်သွားနေတာတွေရှိတယ်အဲ့အရာတွေပဲအဲ့အရာကြောင့်ဈေးရောင်းတွေအယောင်းဝယ်တွေကျတယ်အဲ့အရာမျိုးတွေပေါ့နော်ဟုတ်ပြီနော်ဟုတ်ကဲ့ဒီ shadow for instance our homeland ဆိုရင်တော့ socio political environment ပေါ့ဟုတ်တယ်မလားမှန်တယ်ဒီချက်ဟုတ်ကဲ့အဲ့ဒါနဲ့ကြံသွားတယ်နော်အဲ့တော့နောက်တစ်ခု economic changes and many others တဲ့ economic changes ကတော့နော် CY အပြောင်းလဲဆိုတာ CY ဘက်ကတည်းစိုက်တဲ့ခါမှာနော်ကိုမှာအဲ2020မှာ covid လည်းဖြစ်လိုက်တော့ CY ဘက်ကစိုက်တယ်လို့မျိုးဖြစ်သွားကြတယ်လေနော်ဟုတ်ကဲ့ small business လေးတွေတအားထိတယ်နော်အလုပ်တွေပြုံးကြတယ်တော်တော်ဒုက္ခရောက်ကြတာအရင်ဒုက္ခရောက်ကြတာနော်အဲ့ဒါ economic changes တွေပဲ and many others ကဘာတွေပါနိုင်လဲဆိုတော့ for instance floods ဖြစ်နိုင်တယ်เนาะနောက်ပြီးတော့ fault on in ဗာလဲ bushfire ဒီမှာတော့ bushfire ပေါ့เนาะဒီပြတိုက်မှာ forest fire တွေเนาะဒီတော်မီလောင်များเนาะအဲ့ဒါဟို2019ညောင်းဆိုတော့ teacher ဗမာပြည်ပြန်ရောက်နေ Australia မှာတော်တော်ကြီးကိုထိခိုက်ဖြစ်သွားတာသိလားဟုတ်ကဲ့ဟုတ်ကဲ့ဒါသိလိုက်တယ် teacher ဟုတ်ကဲ့တအားကိုစိုးစိုးဝါးတွေဖြစ်တာbushfires ဖြစ်တယ်ဒီမှာ bushfires ဆိုခေါ်တယ်เนาะအဲ့တော့အဲ့ဒါတွေက many others တွေပဲအဲ့ဒါတွေအားလုံးက external factors တွေ out of control okay our organizations เนาะငါတို့ရဲ့ companies တွေဘာမှမလုပ်နိုင်ဘူးလက်မိုင်ချပြီးထိုင်ကြည့်နေုံဖြစ်သွားတဲ့ဟာမျိုးတွေဟုတ်တယ်မလားအဲ့ဒါ external factors တွေပဲအဲ့ဒါ change ကိုဖန်တီးတာ change ကို influence ဖြစ်တာเนาะအဲ့တော့Another one, the environmental factors influence the organizations in the following ways in terms of their adaptability with the change. And now to kushi de da ka, how be, a ping a, ko control mo nai ne, environmental factors, a po apya gare, external factors, pyet de ka ma de, di ye, ko ye, company ye,adaptability with the chain ဒီအပြောင်းလဲနဲ့လိုက်လျောညီညွတ်ပြီးတော့ like a light thing လေးပြောင်းလဲနိုင်တဲ့အရေးချင်းလဲပါသေးတယ်အဲ့ဒါပဲနော် external factors ကဖြစ်ပြီးဟုတ်ပြီပိုပြဖြစ်တယ်နော်ကဲ supermarket တွေပိတ်လို့မရဘူးဘယ်လိုပိတ်ဘယ်လိုဖြစ်မလဲကဲဝန်ထမ်းတွေနော် master နော် grocery site တွေဒီ cash pay တဲ့ cash တွေမှာနော်check out ဒီမှာတော့ check out counter လို့ခေါ်တာပေါ့ cashier တွေမှာမှန်နေတက်လိုက်တယ်မှန်လေးတွေလေ plastic မှန်လေးတွေပြီးကာပေးလိုက်တယ်ဝယ်သူနဲ့ရောင်းသူနဲ့သူတွေမစင်ဖို့ဟုတ်လားအထိတွေ့ touch မဖြစ်ဖို့အဲ့လိုမျိုးတွေနဲ့ adaptability လောက်ပြီးတော့ stick မဖြစ်မနေဖွင့်ရတဲ့ site နေဖွင့်ခဲ့တယ်မဟုတ်ဘူးလားအဲ့ဒါအပြောင်းဟုတ်ကဲ့ပြီးတော့ adaptability ဖြစ်သွားတာနော်အခုအဲ့ external factor covid ဖြစ်လိုက်တဲ့effect က influencer ခုရတိဖြစ်နေတော့เนาะဟုတ်ကဲ့ဟုတ်ကဲ့နည်းလားမထူဘူးဟုတ်ကဲ့တခြား external effect ဖြစ်တဲ့ covid အဲ့ covid ကြောင့်အဲ့ covid ကြောင့် socio political environment ပြောင်းနေ market driven forces တွေဖြစ်တယ် economic changes economics တွေမှာထိခိုက်သွားတယ်ခုရတိထိခိုက်တော့မယ်အဲ့ဒါကို adaptability ဖြစ်နိုင်တဲ့လိုက်လျောညီတွေကြောင်းနိုင်စွာရှိတဲ့ company တွေ survive ဖြစ်တယ်မလုံနိုင်တဲ့မလိုက်နိုင်တဲ့လူတွေဒုက္ခရောက်တယ်เนาะဒါကိုပြောချင်တာအဲ့ဒါလေးအရင်ကောင်းတယ်เนาะနောက်ဆုံးချက်လေးချက်လေးအရင်ကောင်းတယ်เนาะအဲ့ဒီဖြစ်လာတဲ့မထင်မှတ်တဲ့အပြောင်းလဲလေးကို adaptability ဖြစ်နိုင်တဲ့ဟာလေးကအရင်ကောင်းတယ်အဲ့တော့ဘာတွေလဲ number 1 เนาะဟုတ်ကဲ့ဒီ environment dynamic dynamic environmentsTend to follow more organic structures, complex environment, adopt more decentralized structures. 3, diversify market condition, adopt market driven division.
driven division and structure, hostile environment adopt a more centralized form or structures. Adaptability. Dynamic environments tend to follow more organic structures. Dynamic so in RG the environment ga ro de di po pi lo organic ti yau de structure phit de complex environment ga ro chauk thwe de adopt environments chi de company de ja ro more decentralized structures de chauk thwe ro kai twe lo decentralized centralized go prefix d the lai do 84 the lai do negative phit twar de centralized ga တခါလဲဘိုးဘိုးချုပ်ကန်မှု decentralized ဆိုဘိုးချုပ်ကန်မှုလုံးလို့မရအောင်အဲ့တော့ complex environment ဖြစ်လို့ရှိရင်ねဘိုးချုပ်ကန်မှုကမဖြစ်နိုင်ဘူးတဲ့ပို့ပြီးတော့ရော့ရဲတယ်တဲ့เนาะဘာလို့ environment ကရှုပ်ထွေးနေလို့ဆိုလိုချင်တာကအဲတချို့သောဈေးကွက်တွေတချို့သော organization တွေမှာ branch တွေအများကြီးရှိတယ်เนาะအဲ့ဒါမျိုးမှာကြတော့ဆိုပါတော့အမ် company ကြီးတွေပေါ့သူကsubsidiaries တွေအများကြီး subsidiaries တွေအများကြီးနိုင်ငံတိုင်းမှာရှိတယ်။ဒါပေမဲ့အဲ့ဒါမှာ localization တွေရှိတယ်။ဆိုတော့ Coke ကိုရောင်းတဲ့အခါမှာ US ကနေစတင်တီချွန်းတာ chemist ကနေနော်ထောင်စိုးပျောက်စိမ့်နေနဲ့ထွက်တာ။အဲ့ဒါနဲ့ Coke ကိုကြိုက်လူတွေဆွဲသွားတယ်။မိန်းဆွဲဆိုဆွဲသွားတော့ညာနာမည်ကြီးသွားတယ်။အဲ့တော့ဒါပေမဲ့ तू ကနော်ဘယ်တိုင်းပြီမှာပဲရှိဒီ Coke ရဲ့ flavor ကတဆိုင်ဖြစ်ဒီလားသူ formula တစ်စိမ့်နေအော် centralize လုပ်ထားတယ်နော်သို့တော့ Mexico မှာ Mexico မှာကြတော့မရအောင်ဒီလား Mexico ကတခြားအရန်ထွက်တယ်အဲတခြားအရန်ပေါ်တခြားတန်ကင်းနေအများကြီးအဲ့တော့သူကအရန်ချိုကြိုက်အချိုအရန်မွေးကလေးစားတာပေါ်တာဟုတ်တခြားအဲ့တော့ကုတ်ကိုတောက်ကြ free ဆိုထွေးထက်လိုက်တယ်ချိုလဲမချိုဘူးပေါ့အဲ့ဒါနဲ့ကုတ်ကသူ့ရဲ့ရှေးရုံးဟိုနီးကိုဖြတ်ပြီးတော့တခြားထံပြောင်းပြီးထည့်မှာကုတ်ကရောင်းလို့ရသွားဟုတ်ကဲ့ဒီ complex ဖြစ်သွားပြီ။ဘာကြောင့်လဲ? culture culture complex ဖြစ်သွားပြီ။ culture ရောထွေးသွားတော့ decentralized ဖြစ်သွားပြီ။ဒါကိုပြောချင်တယ်နော်။ now diversified market တနည်းဖြင့်အဲ့ဒါပဲ diversified ကွဲပြားတဲ့မတူတဲ့ဈေးကွက်အခြေအနေခုန Mexico ဈေးကွက်လို့ပေါ့ adopt market driven division structure အဲ့ဒါပဲခုန Coke ပဲနော် diversified market နော် driven သူကfor instance mexico ma တကြားအရန်ထွက်တယ်တကြားအများဆုံးတင်ပို့တဲ့တိုင်ကြီးကြံကြီးနေမြာအဲ့တော့သူကတကြားကိုဒါအပေါ်တော့တအားစားတော့တအားချိုကြိုက်တော့သူ့ကြတော့တခါတယ်ပုံစံမတူတော့ပြောင်းပေးရတယ်နော်အဲ့တော့ market driven division and structure သူ့အတွက်တီးကြသူ့သူ့ရဲ့ division နဲ့လိုက်လျောတဲ့ market ဈေးကွက်အတိုင်းသူကဖွဲ့စည်းပုံပြောင်းသွားတယ် formula ပြောင်းပြီးဈေးကွက်လည်းပြောင်းသွားနော်ตุอเนถาไดอ diversify ก็กวยปาลุ number 4 hostile environments adopt a more centralized form of structure hostile environments ราก็อานาปะเด environments ปอเนาะอานาแตยอกเดเอ hostile ราก็บลูပြောมะเลยยันโหลเดลุรอแตยเดပြောยันโหลดาปอโอเคโอเคเอเดลุญูจาเนเนเอละมะคันเนสั่นจินเน environment นี่ปองวินจินมาจ้ะรอเดပို့ပြီးတော့ဘိုးကထောက်ကင်နဲ့ structure ကိုဟိုတိဆောက်ကြတယ်တဲ့အဲ့ဒါတွေကတော့ဟိုနေ့နေဖြစ်မှာပေါ့လေသိတယ်မလား China တို့ဟုတ်ကဲ့ Russia တို့ North Korea တို့မှာ business လုပ်နေတာဒါမျိုးဖြစ်မယ်ဟုတ်ကဲ့မလားဟုတ်ကဲ့ဟုတ်ကဲ့ဖြစ်မယ်ဈေးကောက်ကcentralized ဖြစ်သွားပြီဘိုးအုပ်ချုပ်ထောက်ကင်နဲ့အတိုင်းဖြစ်သွားပြီတိတ်ပြီးတော့မလွတ်လပ်ဘူးပေါ့နော်အဲ့ဒါပြောချင်တာဟုတ်ကဲ့နော်အဲ့ environment ဒီလေဆိုတာကတော့ socio political တွေပါတယ်လေပါတာပေါ့လေနော်အဲ့တော့ number 4 okay, ဆိုတာတော့ last one ပေါ့ last one ဟုတ်ကဲ့ဟမ်ပါက nature ဟုတ်ကဲ့တဲ့ nature of control power ဟုတ်ကဲ့ nature of control power considerations determine the extent to which power can influence change in an organization'sMore centralized and formalized structure is adopted by the organization having greater external control. အဲ့တော့အခု
နောက်ဆုံးချက်ကဘာပြောလဲဆိုပထမပိုင်းကတော့ဟုတ်တယ်မလားအဲ technically ရှိမယ် company ရဲ့တက်တန်းနဲ့အရွယ်စားပုံမှာလည်းမူတည်တယ်နောက်ပြီးတော့နောက် environment နေလည်းဖြစ်နိုင်တယ်ဒါပေမဲ့ nature လည်းရှိသေးတယ်တဲ့ nature of control or power power အနာနဲ့ထုတ်ကန်မှုတဘာဝလည်းရှိသေးတယ်တဲ့ company chain ကိုလွှမ်းမိုးတာအဲ့တော့ဘာတွေလဲ considerations determine နဲ့စဉ်းစားတဲ့သုံးသပ်ချက်တွေကဘာကို determine ဖြစ်လဲဆုံးဖြတ်လဲဆိုတော့ the extent အတိုင်းတာ to which power can influence change in an organization เนาะအဲ့တော့ power ဘယ်အထိဘယ်အတိုင်းတာဒီဖွဲ့အစည်းတစ်ခုကိုနှောမိုးနိုင်တဲ့အပေါ်မှာလဲမူတည်တဲ့တစ်ချက် now more centralized and formalized structure is centralized ဘိုးအုပ်ချုပ်မှုဘိုးအုပ်ချုပ်ကိုင်မှုပိုများပြီးတော့ပုံစံကွက်ထဲမှာထည့်ထားတဲ့ပုံစံတကြဟာတွေကလည်း adopted by the organization having greater external control တဲ့ဆိုတော့အဲ့ဒီမှာပြောချင်တာကเนาะ power ကဒါမှမဟုတ်ချုပ်ကိုင်မှုကပုံမှန်လဲမူတည်ပြီးတော့ change ကိုပြောင်းလဲသွားနိုင်တယ်เนาะ power ချုပ်ကိုင်မှုများတဲ့ organization တွေမှာလည်းเนาะဟိုနင်းကအဲ change ကအတိုင်းတာတစ်ခုတည်းကျော်နိုင်နေတော့နိုင်နေဒါမှမဟုတ်လေဘိုးချုပ်ကိုင်မှုနဲ့ပုံစံကွက်ထဲမှာထည့်ထားတဲ့ပုံစံကြလောက်ကြရတယ်ရလေ organization နေကြတော့လေ greater external control တဲ့အဲ့တော့အဲ့လိုမျိုးအဖွဲ့အစည်းတွေကြတော့လေတဲ့အပြင်ကချုပ်ကိုင်နေဟာကိုပို့ပြီးတော့လက်ခံရတဲ့အဖွဲ့အစည်းတွေကြတော့လေတဲ့ဘိုးအုပ်ချုပ်မှုကိုပုံစံကြပြန်ပြီးလက်ခံနေတဲ့ဆိုလိုချင်တာကအဲ့ဥပမာဆိုရင် China နဲ့ America နဲ့ trade war လာတော့မယ် Okay အဲ့လိုလာတဲ့ခါကျရင် company တွေကဘယ်လိုဖြစ်လဲဆိုတော့တခါတလေကျတော့နိုင်ငံရင်းနဲ့စီးပွားရေးနဲ့ဆက်ဆက်နေတခါကျတော့အဲ့ဟိုပါပေါ့ဒီ company ကကိုယ့်ဘာကို fight လို့မရအစိုးရကအကူအညီတောင်းရတယ်အဲ့ဒါ having greater external control နော်ပိုကြီးတဲ့အပြင်က control ကိုဟာထိပြီဆိုရင် organization ကတခါလဲဘိုးချုပ်ကိုင်မှုကူညီတောင်းတော့တာပဲเนาะကိုပါကိုမရက်နိုင်လို့ရှိရင်အစိုးရပြန်ကူညီတောင်းတာဆိုတော့မလေးရှား airlines ကပြတ်ကြတယ်လေတနေ့တည်းမှာကိုနည်းဖြစ်လိုက်တော့မလေးရှား airlines ကကိုပါကိုဘလုံးမရက်နိုင်တဲ့အခြေအခြေမရှိတော့အစိုးရကကုမ္ပဏီကိုလက်လွှဲယူလိုက်ရအဲ့ဒါဘာဖြစ်သွားလဲအဲ့ဒါ greater external control သဘောမျိုးရှိတာပေါ့เนาะဒီ environment နဲ့ဖြစ်သွားတာတခါလေကျတော့ political เนาะအဲ့ဒီအဲအတိုင်းတိုင်းဒီဘီ globalization နဲ့ပြိုင်ညဆိုင်ရတဲ့အခါမှာဒီ company က greater ပိုကြီးတဲ့အပြင်ကထုတ်ကန်မှုကိုခံစားရတဲ့အခါမှာသူ့ဘာလို့မရနိုင်တော့အဲ့ဒါမျိုးတိုင်းအဲ့ဒီဟိုထုတ်ကန်မှုကိုသူကအကူညီတောင်းရတော့တာပဲနိုင်ငံရေးအကြီးအကဲဖြစ်ဖြစ်နော်တိုင်းပြည်ရဲ့အုပ်ချုပ်မှုအုပ်ချုပ်ရေးအဖွဲ့အစည်းပဲဖြစ်ဖြစ်သူကပြန်ပြီးတော့အကူညီတောင်းရတော့တာအဲအဲ့ဒါမျိုးအဲ့ဒါကြောင့်မို့စီးပွားရေးနဲ့နိုင်ငံရေးဆက်တယ်ဆိုတော့အဲ့ဒါမျိုးလေးပေါ့နော်အဲ့ဒါကြောင့်မို့ nature of control nature of power နော်ချုပ်ကိုင်မှုသဘောတဘာဝအာဏာသဘောတဘာဝဒီကလည်း change ကိုနှောင်းမိုးတယ်တဲ့နော်ဒီ organization ဒီ companies တွေပြောင်းနေတယ်ပြောင်းခြင်းပေမဲ့နော်အပေါ်ကအပြင်က greater အရန်ကိုကြီးတဲ့ external control တွေကသူတို့ကိုလာပြီးတော့ pressure ပေးတဲ့အခါမျိုးကြရင်သူတို့ပြောင်းရမယ်နော်ဒါပေမဲ့သူတို့ဘာလို့ပြောင်းလို့မရရင်နော်အဲ့မှာဘိုးချုပ်ကိုင်မှုကိုလက်ခံရတယ်အဲ့ဒါကိုပြောတာရမယ်နော်ဟုတ်ကဲ့ဟုတ်ကဲ့တကယ်အဲ့ဒါကြောင့်ပါဝါနဲ့အာဏာနဲ့ကအရေးကြီးပြန်ရော economy မှာစီးပွားရေးမှာ economics မှာပါဝါ politics ကပတ်ကိုပတ်သက်တယ် closely related politics နဲ့ economics ကဆက်ကိုဆက်ဆံနေတယ်နော်နိုင်ငံရေးသမားနဲ့စီးပွားရေးသမားလည်းဘယ်တော့မှခွဲခြားလို့မရဘူးเนาะအပြောရင်နိုင်ငံရေးသမားပါလိမ့်မယ်ဟုတ်ပြီเนาะအဲ့တော့ okay offer ပေါ့เนาะ the whole today's lesson today's slides ဒီမှာ what is your เนาะနားမလည်တာတခုခုရှိ any question ပြောဟုတ်ကဲ့ဒီချက်ဒါနားလည်ပါလေဒီချက်အကုန်လုံး slide တွေအကုန်လုံးလေဒီချက်ချိန်ပြီးတော့ဒါ like ကူးပြီးတော့မှဟိုဟာလေးတွေပေါ့တီချာပေးထားတဲ့
ဒီမှတ်ချက်လေးတွေဆိုရင်လည်းဒါမသိတဲ့စကားလုံးတွေဆိုရင်လည်းတိချာဟိုပါ highlight လုပ်ပြီး live မှတ်ထားပါတယ်ဒီချင်းဟုတ်ကဲ့ဒီ vocab တွေပါဟုတ်ကဲ့ဒီချင်းတို့ကတော့ဒီဟာ academic writing ရှင်နဲ့ရေးတာဟုတ်ကဲ့ဒီချင်းဟုတ်ကဲ့အဲ့တော့စာလုံးကြီးကလူဘိန်းသုံးနေမသုံးဘူးပေါ့နော် academic level ဟုတ်ကဲ့ဒီချင်းသုံးတာဆိုတော့ဟုတ်ကဲ့ဒီချင်းအများကြီးကိုတွေ့ရတယ်လीနော်ဟုတ်ကဲ့ဆစောဆစောခရစ်စမတ်တစ်ဆိုရဲစကလုံးဆိုတာတခါမှမကြဘူးဒီချက်ခုမှဒီချက်ပြောမှဟုတ်ကဲ့ဒီချက်ခရစ်စမတ်တစ် kind of leader ရှိတယ်နော် leadership မှာ leadership ကိုလေ့လာလို့ရှိရင်သင်ရလို့ရှိရင် okay management မှာ charismatic leader ဆိုတာရှိတယ် charismatic leadership ဆိုတာရှိတယ်အဲ့ဒါ for instance Obama တို့ Bill Clinton တို့ blah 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 တွေပေါ့သူတို့တွေဟုတ်ကဲ့ဟုတ်ကဲ့ညားတဲ့ခေါင်းဆောင်တွေအဲ့တော့လူတွေနဲ့လိုက်လောညူတွေဖြစ်တဲ့ leadership ဥစားမှုပေါ့အဲမျိုးကဒါမျိုး academic လေးမှတ်တာအဲ့ဒါအသုံးဝင်အဲ့ဒါလေးကောင်းတယ်ဟုတ်ကဲ့နိုင်ငံရေးနဲ့တူဆိုင်တဲ့ isgal လုံးကြီးက charismatic leader က management leader လဲ company မှာလဲဒါသုံးလို့ရတယ်နော်အဲဟုတ်ကဲ့ဟုတ်ကဲ့သုံးလို့ရအဲအဲ့ဒါလေးဟုတ်ကဲ့ချစ်ဟုတ်ပြီတာနားလည်ဒီမှာရဟုတ်ကဲ့ချစ်အဲ့တော့နောက်တစ်ခါဘလို့တော့ရှိနေစဉ်းစားပြန်ညောရှိအပတ်ကြော်လာတီချေအေးဒီဘက်ကတီချေတာကအခုဝါလေးဖြစ်နေတယ်တီချေရဲ့အဲတာဒီဇင်ဘာလဲသွားဖြစ်သွားပြီပေါ့နော်တီချေဒီဇင်ဘာလဲမှာတာလီယန်နီကတီချေဟိုဗုဒ္ဓဦးလေးသွားဖြစ်နေရောပိတ်တဲ့ကတော့တာလီယန်နီမှာပိတ်ရရတယ်တီချေအဲဗုဒ္ဓဦးလေးဖြစ်နေတော့ဟိုတီချေအစင်ပြေမဲ့မတော်မတင်ခမရဟုတ်လီယန်နီရဲ့ဗုဒ္ဓဦး Tuesday ရလားတာ TuesdayTuesday ကတာရှားတယ်ဒီစေတာဟွာလောက်ဆိုရင်ပြီးပြီဒီစေအဲလော်ရောကျွန်ရောငန်း6နာရီပေါ့နော်ဒီစေဆို9နာရီလောက်ဆိုဒီနေ့လိုမျိုးဆိုရင်ရတယ်ဒီစေ Tuesday ဆိုရင်ပိုကောင်းတယ်နော် Tuesday ဆိုကိုချောင်းနဲ့အိမ်ကိုစောပြန်ရပြီ Tuesday လောက်လာဘုတ်တူးနဲ့မလုပ်ပဲ Tuesday လောက်လိုက်ဟုတ်ကဲ့ဒီစေ Tuesday ဟုတ် Tuesday ကဆရာဝန်နဲ့လည်းတော့တွေ့ရအောင်မှာတော့ Tuesday က10နာရီ40ရမှာလေအေးညမှာညတော့ညမှာပြဟုတ်ငါအဲ့လိုသွားပြီးခီးသွားပြီးရောတော့ဒီမော်ဒန်နဲ့အေးရပါတယ်ထားပါတော့ဒီနေ့လည်းတနေကုန်မနာ